ယနေ့သာသနာတော်နေ့2555ခုကောဇာတက္ကရေ1383ခုဝါစုလပ်ပြည့်ကျော်6ရက်နေ့ညမန္တလေးမြို့ချမ်းဧတာဇံမြို့နယ်ပြည်ကြီးပြော်ဝဲရှိပိုင်းမာဝေယံဘုံသာကျောင်းတိုင်အတွင်စင်ရင်ကျင်းပပြုလုပ်အပ်သည်တိုက်လုံးဆိုင်ရာပရိယတ္တိတတ္တမပါဠိအသင်းမှနှစ်စဉ်ကျင်းပမည်ဖြစ်သည်21ကြိမ်မြောက်ပရိယတ္တိတတ္တမပါဠိစာအောင်ဆုနှင်းသဖြင့်အောင်ပွဲဓမ္မသဖြင့်၌ဓမ္မဒါနကုသိုလ်ရှင်ဒေါ်လရွှင်ဒေါ်တင်တို့ကိုဥထိတ်ထားလျက်မန္တလေးမြို့ယရနာဥယျာဉ်မှနေထိုင်ကြတဲ့ဥမ္မောင်မြင့်တော်ဤစံဝင်အကောင်းကြိုက်ထမင်းဆိုင်မိသားစုနှင့်တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောသာသနာ क्वे ရာဘာကြောင့်ပါလဲအမည်ရသည့်တရားတော်ပိဋကတ်တရားတော်ရဲ့အမည်ကဘယ်တစ်ခေါက်လောက်ပြောကြည့်ပါဦးဗါတယ်လေအဲ့ဒီတရားတော်ကိုယနေ့ညကြွားရောက်လာကြတယ်အာလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတ်သားသင်ကြားပေးမှဖြစ်ပါတယ်ဒါကြောင့်တရားတော်ကိုမဟောကြားမီယရနာမြတ်သုံးပါးတို့ဟာရှင်းခိုးကြရအောင်လင်္ကာလေးများဆိုပြီးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံကြီးစိတ်မာတိယုံကြည်မြတ်နုလက်စုံမို့ရှ िख ခိုးပါ၏ဖယားဗုဒ္ဓဂုံကြီးစိတ်မာတိယုံကြည်မြတ်နုလက်စုံမို့ရှ िख ခိုးပါ၏ဖယားခိုးပါ၏ဖယားဓမ္မဂုံကြီးစိတ်မာတိယုံကြည်မြတ်နုလက်စုံမို့ရှ िख ခိုးပါ၏ဖယားစိတ်မာတိယုံကြည်မြတ်နုလက်စုံမို့ရှ िख ခိုးပါ၏ဖယားတံဃဂုံကြီးစိတ်မာတိယုံကြည်မြတ်နုလက်စုံမို့ရှ िख ခိုးပါ၏ဖယားธรรมโมยสิมาติโยมจีเมนโนเลสสมโภชิโกวาอิยาธรรมโมยสิมาติ
ကျေရနာမြတ်သုံးပါးကိုရှ िख ောပြီးတဲ့နောက်ဦးဇင်းတို့ရဲ့ဟောပြောပြတ်တာသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမိကတိတ္တရေပါတယ်လေသာသနာပွေတာဘာကြောင့်ပါလဲအမိရတဲ့ဒီတရားကောင်းစီအောင်မှာတို့သူတော်ဇင်းတို့ဟာဘယ်နှချက်လောက် ဟောပြောပြတ်တာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း၅ချက်သင်ပေးမယ်ဘယ်နှချက်သာသနာပါဗျာအဲ့ဒါတွေကဘာလဲပြောရင်နံပါတ်၁သာသနာဟူသည်တဲ့ဘာဟူသည်သာသနာဟူသည်ပါဗျာနောက်နံပါတ်၂ကသာသနာပြုနည်း၅မျိုးတဲ့ဘာ၅မျိုးသာသနာပြုနည်း၅မျိုးပါဗျာ နောက်နံပါတ်၃ကသာသနာကွယ်ကြောင်းပထမ၅မျိုးပါတယ်လေသာသနာကွယ်ကြောင်းပထမ၅မျိုးပါတယ်လေသာသနာကွယ်ကြောင်းပထမ၅မျိုးပါတယ်လေနောက်နံပါတ်၅ကသာသနာကွယ်ကြောင်းဒုတိယ၅မျိုးပါတယ်လေသာသနာကွယ်ကြောင်းပထမ၅မျိုးပါတယ်လေ အလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ၅ချက်ကိုယနေ့ညကြွားရောက်လာကြတယ်အလုံးတော်သူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတ်တဲ့သင်ကြားပေးမှဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနားကြားခွင့်ရတဲ့အခိုက်အတန်ကိုနားလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နားရမယ်ဘယ်လိုနားရမလဲ အေးနာထားတဲ့တရားတို့ကရှင်းရှင်းလင်းလင်းသိနေမှသူတစ်ပါးကိုပြန်ပြောမယ်ဆိုရင်လေရှင်းရှင်းလင်းလင်းပြန်ပြောတတ်လိမ့်မယ်ကိုကိုယ်တိုင်ကျင့်သုံးမယ်ဆိုရင်လည်းပဲလမ်းမလွယ်ပဲနဲ့ကျင့်သုံးနိုင်လိမ့်မယ်အဲ့ဒါကြောင့်ဘယ်တရားပဲနာနာဘယ်ဆရာတော်ပဲဟောဟောနားလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နားရမယ်လို့နားရမလဲ အဲ့ဒါမျိုးတရားတွေကိုနာပြီးတော့သိထားလိုက်လို့ရှိရင်စိတ်လေးသာ၄မျိုးထားလိုက်လူကောင်းသူကောင်းဘဝကောင်းနဲ့ကျင်လည်ရပါလိမ့်မယ်စိတ်ဘယ်နှမျိုးထားရလဲ၄မျိုးပါဗျာအဲ့ဒါဘာစိတ်လေးတွေထားပေးရမလဲပြောရင်နံပါတ်၁လှုပ်ဖူးတဲ့မကောင်းမှုနောက်ထပ်မလှုပ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်ပါတယ်လေ လှုပ်ဖူးတဲ့မကောင်းမှုကိုနောက်ထပ်မလှုပ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်အဲ့ဒီစိတ်ရှိဖို့မလိုဘူးလားမလိုပါဘူးဗျာတို့လှုပ်ဖူးတဲ့အကုသိုလ်တွေကုတုဇင်ဆိုတော့ရှိသလားမရှိဘူးလားရှိပါဘူးဗျာအေးပုရုဇင်တွေဆိုတော့လှုပ်ဖူးတဲ့အကုသိုလ်တရားတွေသူရောကိုရောရှိကြတယ်ထက်ခါထက်ခါမလှုပ်ဖို့ပဲရည်ကြီးတယ်ဟုတ်တယ်မို့လားဘာရည်ကြီးလဲထက်ခါထက်ခါ မလုတ်ဖို့ရရည်ကြီးတယ်အကုသိုလ်တစ်ခုကိုထက်ခါထက်ခါလွန်ကျူးသွားရင်အဲ့ဒီပုဂ္ဂိုလ်ဒီအဲ့ဒီအကုသိုလ်နဲ့ယင်းနီးသွားပြီးတော့အကုသိုလ်ကိုမကြောက်တော့ဘူးအကုသိုလ်ရဲ့အကျိုးဆက်ဖြစ်တဲ့ငရဲကိုမကြောက်တော့နောက်ပိုင်းမှာအကုသိုလ်လွန်ကျူးပေမဲ့လွန်ကျူးတယ်လို့သူမခံစားရတော့ပဲနဲ့အကုသိုလ်ကိုပေါ့ပေါ့ပါပါလွန်ကျူးသူဖြစ်လာတတ်တယ်ဟုတ်လား အဲ့ဒါကြောင့်နံပါတ်၁ကဘာလဲလှုပ်ဖူးတဲ့မကောင်းမှုအကုသိုလ်ကိုနောက်အေးထက်ခါထက်ခါအဲမလှုပ်ဖြစ်အောင်ဘာလို့ကကြိုးစားရမယ်အဲ့ဒါနံပါတ်၁ထားရမယ်စိတ်တဲ့နောက်နံပါတ်၂ကမလှုပ်ဖူးသေးတဲ့မကောင်းမှုအကုသိုလ်ကိုပြောကြည့်ပါဦး မလုတ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်ပြောကြည့်ပါဦးဗါတယ်လေမလုတ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်ပြောကြည့်လိုက်ပါဦးဗါတယ်လေမလုတ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်အဲ့ဒီစိတ်ရှိဖို့မလိုဘူးလားမလိုပါဘူးအဲ့ဒီစိတ်တည်းရှိရင်တို့သူတော်စင်များအကုသိုလ်အသည့်အစမ်းမရတော့ဘူးဟုတ်တယ်မို့လားဒါသည်ငါအသည့်အစမ်းဖြစ်နေတဲ့အကုသိုလ်ငါအရင်နှုံးကလည်းဒီအကုသိုလ်မျိုး
ဒါလုံးလုံးမဖြစ်ဘူးထိန်းထားရမယ်ထိန်းထားရမယ်ဆိုတဲ့အဲ့ဒီစိတ်ရှိနေမှဒုဒ္ဒရောစင်မြာအကုသို့အတေအဆံမရမှာအဲ့ဒါမျိုးသာမဟုတ်ရင်အကုသို့တမျိုးပြီးတမျိုးတမျိုးပြီးတမျိုးအကုသို့လွန်ကျူးလာလောကမှာမရှိဘူးလားရှိပါရဲ့ကဲစုပေါင်းရင်ဘယ်နှမျိုးရသွားလဲကဲပြောကြည့်ပါဦးပါတယ်လေ မလုတ်ဖူးသေးတဲ့မကောင်းမှုအကုသို့ကိုမလုတ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်ကဲဘယ်နှမျိုးနှမျိုးပါဗျာနောက်တစ်မျိုးကမလုတ်ဖူးသေးတဲ့ကုသိုလ်ကောင်းမှုကိုလုတ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့စိတ်ပါတယ်လေနှမျိုးပါဗျာတို့မလုတ်ဖူးသေးတဲ့ကုသိုလ်ကောင်းမှုတွေရှိဘူးလား အဲ့ဒီမလုတ်ဖူးသေးတဲ့ကုသိုလ်ကောင်းမှုတွေဆိုရင်လုတ်ဖြစ်အောင်ကြိုးစားရမယ်ဘယ်လိုကြိုးစားရလုတ်ဖြစ်အောင်ကြိုးစားရအဲ့ဒါမှဒုက္ခကုသိုလ်အသစ်ဆန်းတွေရလေကုသိုလ်အသစ်ဆန်းတွေလုတ်ရင်မရဘူးသေးတဲ့စီးစိမ်ဥစ္စာရပါလိမ့်မယ်ဟုတ်တယ်မို့လားကဲဘယ်နှမျိုးရတော့ကဲနောက်တစ်မျိုးကလုတ်ဖူးတဲ့ကုသိုလ်ကောင်းမှုထက်ခါထက်ခါ လုတ်ဖြစ်အောင်ကြိုးစားရမယ်ပါတယ်လေထက်ခါထက်ခါဖြစ်အောင်ကြိုးစားရမယ်ဆိုတဲ့စိတ်မွေးထားဖို့လိုသလားမလိုဘူးလားအဲ့ဒီစိတ်ဓာတ်ကွာလို့လူတွေတယောက်နဲ့တယောက်ကွာနေကြတာဟုတ်တယ်မို့လားအဲ့ဒီစိတ်ဓာတ်ရှိနေတဲ့ပုဂ္ဂိုလ်ဒီအကုသို့ကိုဖြစ်ပြီးသွားရင်နောက်ထပ်ဖြစ်မှာသိကြောက်သွားတယ်ဒီလိုခံယူချက်ဒီလိုစိတ်ဓာတ်မရှိတဲ့ပုဂ္ဂိုလ်က အကုသို့ကိုလွန်ကျူးပြီးရင်လွန်ကျူးရင်တမျိုးပြီးတမျိုးအကုသို့ကိုလိုက်လောက်တာမရှိဘူးလားရှိပါဘူးလုံနေပေမဲ့လည်းသူအကုသို့ကိုကြောက်ရလားရှိပါဘူးအကုသို့ကပေါ်ထွက်မဲ့ဆိုးကျိုးကိုရောသူကြောက်ရလားအဲ့ဒီပုဂ္ဂိုလ်ရဲ့ဘဝတည်ကြာလေနစ်လေကြာလေနစ်လေဖြစ်သွားလိမ့်မယ်ဟုတ်လားအဲ့ဒါကြောင့်ဒုသူရောစင်မြာဘဝ နွန်ကျွံဘူးလားကျွံဘူးလားအေးမကျွံဘူးရင်ဆင်းကြည့်ပေါ့ဟုတ်လားကြာလေဟုတ်လားတဖြည်းဖြည်းနဲ့ယုံလေနစ်လေပဲလှုပ်လေအောင်မြုပ်လေပဲဟုတ်တယ်မို့လားအေးအဲ့ဒါကြောင့်မို့တို့သူတော်စင်မြာအကုသို့ဆိုတဲ့တရားတွေကြောက်စရာကောင်းတယ်အကုသို့ဆိုတာကြောက်ခဲနဲ့တူဘာနဲ့တူတာ ကြောက်ခဲလုံးလေးတွေကိုကြည့်သေးလေရေတဲ့ပြစ်ချမြုပ်တာပဲငေဟိုကြီးနေတဲ့အရာကိုရေတဲ့ပြစ်ချလဲမြုပ်တာပဲအကုသို့ကိုကြီးကြီးလှုပ်လဲသွားတာပဲသေးသေးလှုပ်လဲသွားတာပဲအဲ့ဒါကြောင့်ကြောက်ခဲနဲ့တူပဲဘာနဲ့တူလဲအဲ့ဒါကြောင့်တတ်နိုင်သမျှအကုသို့ကင်းအောင်နေဖို့တော့လိုတာပေါ့ဟုတ်တယ်မို့လား အေးတို့ကအရနိုင်ဆုံးကုသိုလ်ကိုတော့ရှာရပါဦးရှာရမလဲအဲကုသိုလ်ကိုရှာဖို့ရလူတွေပေါ့နော်ကုသိုလ်ကိုမရဘူးသေးတဲ့ကုသိုလ်ဆိုရင်ရအောင်ကြိုးစားပြီးတော့ရှာအဲ့ဒါနောက်ဆုံးအသက်တွေကြီးလာကြလို့တရိပ်ရိပ်နဲ့တို့အသက်တွေကြီးလာတာမရှိဘူးလားရှိပါဘူးအဲဦးဇင်းတို့ကိုပဲဒီပေါ်လာလာပြီးတကြိမ်ဟောလိုက်အသက်တစ်နှစ်ကြီးကြီးသွားတာဟုတ်တယ်မို့လား တနှစ်ရောက်လာရင်ဒါအသက်တစ်နှစ်ကြီးကြီးသွားတာဟုတ်တယ်မို့လားအဲကြတော့အသက်ကြီးတဲ့နန်းမှာအချောင်းအသက်ကြီးသူမဖြစ်စေနဲ့လူဆိုတာကအသက်ကြီးရင်လူကြီးဖြစ်မှာเนาะအသက်ကြီးရင်ဘာဖြစ်မှာလူကြီးဖြစ်အောင်အသက်ကြီးလူကြီးဖြစ်အောင်နေတယ်ဆိုတာကအသက်ကြီးလာတာနဲ့အမျှသီလတွေကြီးလာအောင်တမာရီတွေကြီးလာအောင်ပညာတွေကြီးလာအောင်လိုက်မှာဘာဖြစ်တာလဲ လူကြီးဖြစ်တာအဲ့ဒါကြောင့်မို့ဒုသူရောစင်မြာလူကြီးဖြစ်အောင်နေဖို့မလိုဘူးလားမလိုပါဘူးခုဒီမှာလာပြီးတော့ရင်နှစ်ကတရားနာသူဆိုရင်ဒီနှစ်ရောက်လာတနှစ်အသက်မကြီးဘူးလားကြီးပါဘူးသီလတမာတိပညာကြီးမကြီးကိုယ့်ကိုယ်ကိုပြန်တွက်ပေါ့ဟုတ်တယ်မို့လားသီလတမာတိပါကြီးလာရင်အဲ့ဒီပုဂ္ဂိုလ်ဒီလူကြီးဖြစ်လာတာဘာဖြစ်လာတာအဲ့ဒါမျိုးသီလတမာတိမကြီးဘဲနဲ့အသက်ပဲတဖြည်းဖြည်းနဲ့နေ
ခေါ်ရတာ
ဘာလို့ခေါ်ရတာအဲအဲ့ဒါကြောင့်ကိုကိုကိုလည်းပြန်မေးဖို့လိုတယ်ပေါ့ငါဒီလူကြာကြီးလားလူကြီးလားလို့ပြန်မေးဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်ကိုကိုကိုပြန်မေးပြီးတော့လူကြီးဖြစ်အောင်နေဖို့ရလိုတယ်ဟုတ်တယ်မို့လားအဲ့ဒါကြောင့်ဘဝကိုလျှောက်လန်းတဲ့နန်းမှာတို့သူတော်စင်များဥတ္တိယာမဲ့မလျှောက်နဲ့ဘာမလျှောက်ရအောင်ဥတ္တိယာဥတ္တိယာမဲ့မလျှောက်နဲ့တို့ခီးတို့ထွက်တာတော့မှဥတ္တိကျထားသလားမထားဘူးလားထားပါဘူးခဲခုကားနဲ့စပြီးတော့ထွက်လိုက်တယ်ခုကြောင်းကနေဥစဉ်တို့ထွက်လာတာမရှိဘူးလားရှိပါဘူးအင်းကြောင်းကနေထွက်လာကြတဲ့ကဥတ္တိကျထားထားတယ်ဝေယံဘုံသာမောင်းမှာဟုတ်တယ်မို့လားအင်းအဲ့ဒါဝေယံဘုံသာကြောင်းတိုက်ကိုမောင်းမှာဆိုတဲ့ဥတ္တိကျရှိပြီးတော့ဘယ်လန်းကသွားရင်ကိုကောင်းတယ်စဉ်းစားတာမရှိဘူးလားဒီလောက်ခยีတို့တောင်မှဥစဉ်တို့ပလန်ချပြီးသွားတာမရှိဘူးလားအေးအဲ့ဒါကားပေါ်တက်လိုက်ကြတော့ကဲမင်းမောင်းညင်ရမောင်းစီမကုံမချင်းမောင်းกว่าလှုပ်လို့ရမလားမရပါဘူးစီသာကုံသွားမယ်ဘယ်သွားမှလည်းမေးရင်မဟုတ်ဘူးတို့ကစီကုံအောင်မောင်းနေတာလှုပ်လို့မရဘူးဟုတ်တယ်မလားဒီခန္ဓာကိုယ်ကြီးနဲ့ယုံကံနဲ့နမ်းမှလည်းဥတီချက်ထားယုံမှာအိုသွားယုံမယုံနဲ့မဟုတ်လေအိုတာကအိုးလာမှာဟုတ်တယ်မလားဒီခန္ဓာကိုယ်ကြီးပင်မန်းတာတော့သူလည်းပင်မန်းကိုယ်လည်းပင်မန်းဟုတ်တယ်မို့လားဒါပေမဲ့ဘယ်လိုပင်မန်းနေတာလဲကုသိုလ်ရပြီးပန်းနေတာလားအကုသိုလ်ရပြီးပန်းနေတာလားကုသိုလ်တွေရပြီးတော့ဘဝဟာအိုလာတာလားအကုသိုလ်တွေရပြီးဘဝဟာအိုလာတာလားလို့ဘုဇုမေးရအဲကိုကိုကိုမေးနဗေးမေးပြဿနာတက်တက်တယ်ဟုတ်တယ်မို့လားနဗေးမမေးနဲ့ဘယ်မေးမလဲကိုကိုကိုပြန်မေးပြီးတော့ပြင်ဆင်တဲ့ကပြင်ဖို့ထိမ့်တဲ့ကထိမ့်ထားဖို့လိုသလားမလိုဘူးလားဟေးအဲ့ဒါကြောင့်မို့တို့ကခยีထွက်တယ်လို့ပဲဘဝလန်ခยีလျှောက်တယ်ဆိုတာတက်ကလေးတွေထားထားပြီးတော့ပန်းနိုင်ထားထားဖို့လိုသလားမလိုဘူးလားရည်မှန်းချက်ပန်းနိုင်ထားထားရတနှစ်တို့ကုန်လာပြီဒီတနှစ်ကိုဘယ်လိုလျှောက်လန်းမလဲဘယ်လိုကုသိုလ်အသစ်ဆန်းတွေရအောင်လုပ်မလဲတွက်ဖို့လိုသလားမလိုဘူးလားဟာရှင်မယားတို့ကပြောတော့လွဲတာတပည့်တော်တို့ကသားရဲ့သမီးရဲ့ယုံရသေးတယ်ဖရာလို့ပြောเสียရမရှိဘူးလားဟေးသားရဲ့သမီးရဲ့ယုံရသေးတယ်ဖရာလို့ပြောเสียရရှိသလိုဥစဉ်တို့ဘုံကြီးရန်လည်းပဲကိုရင်နေဥစဉ်တွေအတွက်ယုံရတာရှိသေးတယ်ဟုတ်တယ်မို့လားဘုံကြီးရန်လည်းပဲယုံရတာမရှိဘူးလားခုဒီမှာသမဝဲကျင်းပါတာပဲជីជីပေါ့တိုက်တာကခေါင်းဆောင်တဲ့ဆရာတော်တွေမှာခေါင်းနဲ့အဲ့ဒါအမြဲတမ်းထည့်နေရတာမရှိဘူးလားဒီသမုဝေဒီချိန်ရောက်လာတို့ကကျင်းပရကျင်းပတဲ့ဒီချိန်ဒီလိုကျင်းပချိန်မှာအဖက်ဖက်ကပြည့်စုံအောင်ဗာလေးတွေလှုပ်ပေးရရင်ကောင်းမလဲစဉ်းစားရမှာရှိဘူးလားအောင်လာတဲ့ပုဂ္ဂိုလ်ကိုဘယ်လိုလေးများဆုချပေးရင်ကောင်းမလဲရှိသလားမရှိဘူးလားအဲ့ဓာရီရှိနေသေးလို့ကုသိုလ်စိတ်လေးတွေရခြင်းစိတ်လေးတွေသာသနာနဲ့ပတ်သက်လို့ရှိရင်မြင်တတ်တဲ့စိတ်လေးတွေရှိနေသေးလို့ဒီပရိယတ်တိတတ္ထမပါဠိတွေဖြစ်နေကြတာဟုတ်တယ်မို့လားဒီလုပ်ငန်းတွေကိုစာပေတင်ကြားခြင်းပို့ချခြင်းတို့သူတော်စင်များကထောက်ပံ့ခြင်းပေါ့ဒီသုံးမျိုးကိုမလုပ်ဖဲနေလဲပဲတရားစွဲမဲ့လူရှိလားရှိပါဘူးဗျာတက်ပြစ်မဲ့လူရှိလားရှိပါဘူးမရှိဘူးဒါပေမဲ့တို့ကတက်ပြစ်မှာတဲ့ကြောက်လို့ကိုလုပ်နေကြတာဟုတ်တယ်မို့လားသာသနာကွယ်သွားရင်လူသေးတာတဲ့ပို့ဆိုးတယ်ဘာကွယ်သွားရင်လဲသာသနာကွယ်သွားရင်ကိုသေးတာတဲ့ဆိုသလားမဆိုဘူးလားဆိုပါဘူးကိုသေးတာတယောက်တည်းသေးတာသာသနာကွယ်သွားရင်အလုံးတွေသေသွားတာဟုတ်တယ်မို့လားအဲ့ဒီစိတ်ဓာတ်လေးတွေရှိနေသေးလို့ယဟန်ဘက်ကလည်းရှိသေးလို့လူဘက်ကလည်းရှိသေးလို့သံမိုးဘက်တွေလုတ်ပေးနေကြတာမရှိဘူးလားအေးဦးစင်းတို့လည်းငကိုကတော့စာတင်လိုက်ဒီထောင်တဲ့ဆရာတော်များစာပေပို့ချပေးတဲ့ဆရာတော်များကျေးဇူးတင်တဲ့လောက်တော့ဦးစင်းတို့တင်ခဲ့ဒါပေမဲ့ခုကြတော့စာသင်၌တီထောင်တဲ့ဘုန်းကြီးကိုခေါင်းဆောင်တဲ့ဘုန်းကြီးကိုတော်တော်လေးလေးစားသွားမိနော်ဘာလို့တဲ့ဘုန်းကြီးကိုခေါင်းဆောင်ပြီးတော့စာချဖို့ရဘယ်သူဘယ်သူတွေကဘယ်စာဝါချဘယ်လိုလုပ်ရမလဲစာမိုးဘယ်လိုဖြည့်ရမလဲရှိရခေါင်းဆောင်တဲ့ဘုန်းကြီးမရှိဘူးလားအေးအဲ့ဒီဘုန်းကြီးကိုဘာလို့လေးစားသွားဆိုငကူတော့ကတော့ဥစဉ်တို့ကိုယ်တိုင်စာသင်၌မရှိတော့သိမခံစားနိုင်နော်ခုဥစဉ်ကလည်းစာသင်၌ဒီနှစ်စပြီးတော့တီထောင်တာတီထောင်ချင်းချင်းကိုကဥစဉ်က300နဲ့စတယ်ဟုတ်လားနော်အပ300နဲ့ခုစထားတယ်ကံတော်ကြီးပတ်လန်းနော်ဝဲဥစဉ်တီထောင်ကတော့အခြေခံကစတဲ့တိုက်ဖြစ်တဲ့အတွက်ကြောင့်စိတ်တိုင်းကြစတယ်နော်
Sai danya le thau ban pe tha de. Sai danya apha ba ga ni lou tha de. Pinya yi ma du dai ye. Chong dai ma ai pok ko nei kwe ma shi u. Ho la na. Daran ko na nit ja chong ma thwa ai snit ne lak khan da la na. Apa ba law lak khan da. Hey, 300 lak khan tha lai da wa ma so kin pye ja da aku 30 jaw twa yi ho la. Ba law shi twa yi le. 30 jaw twa yi. No, 30 jaw twa si myin si kan ga lo cha cha na na a gung kain da de. A win seagan so be tight win. Do ye a shiny a gono a get cut saw bian kind denesa, bian kind sa yada lama yarola. A do din se be ma, chow nagu, lakane. Be do I a ni seagan so be itema, seagan jelly tota. Lani me bogus, yenzo a seagan e tobia. Now some over seagan so be do. A tartar, seagan do mu, banamu. A win seagan ye, a ni seagan ye, some over seagan ye. สามเวจรดิณิจะเรนองนี่สัจจะเรเอ้อล่ะส่วนกูไอ้เยลิกูเล่บีกูยัวกูเปียนหรอล่ะตะคาเรแท้ล่ะเนาะลักษณะก็รอ10นิดกันนี่15นิดลောက်ก็นี่บ่ล่ะ10นิดกันนี่15นิดกูยินลีฤดีเรลักษณะพี่รอตามณีจอสามเวลุบไปเลยว่าสามเวตามณีจอสามเวลุบไปเลยตามณีจอสามเวมวนနိုင်เนี่ยปกู อี้ด้วยเอาล่ะที่ไม่เนี่ยปกกว่าတော့ตามังไงละจี้สามเวลุบไปโหดาซีเซนท่าล่ะเนาะไอ้กุญญ์ลีฤดีเนี่ยมาทุชนาลีฤดีแหละไม่ป่าနိုင်หูล่ะป่าနိုင်ครับเนี่ยไอ้ทุชนาลีฤดีโหจองเนก็สามเวเนี่ย ဘာလို့လဲပြောရင်စာမိုးဝဲတွေအောင်ပြီးတော့အည်သွေးလဲရှိစေခြင်းနဲ့ဘာအောင်ပြီးတော့အောင်ပြီးတော့အေးဘွဲတစိတ်တွေကများပြီးတော့အည်သွေးကနင်းနေအစင်မပြေဟုတ်တယ်မဟုတ်လားအဲအဲ့ဒါကြောင့်မို့စာမိုးဝဲကိုစာမိုးဝဲလောကရဲ့မဝင်ခင်ကလေးကကြောင်းတွင်ထဲမှာနှစ်ဆင့်ကြာကြာနာနာကိုရင်ငယ်စုခုအငယ်လေးတွေရှိတယ်ပူရီတော်ပူရီတာပူရီတံပူရီသေးဆိုပြီးတော့ဂိုင်းဟုတ်လားရနေအောင်ကြက်ခိုင်းတာ ဘာလို့လဲပြောရင်ခုဥစဉ်တော့တက္ကသိုလ်စာသင်ပေးနေတဲ့ဘုန်းကြီးတွေဖြစ်တော့တက္ကသိုလ်မှာဝင်ခွင့်ဖြေရတာမရှိဘူးလားရှိပါတယ်အဲ့ဒါပထမကြီးအောင်ပြီလို့ပြောလိုက်တာရှင်မယာဂိုင်းလေးတကိုင်းလောက်ပြေးကြည့်ပါလို့ပြောရင်ဘာဂိုင်းမှမရခဲ့တဲ့ပုံစံတွေရှိတယ်တကယ်တမ်းကကိုရင်ငယ်လေးကလေးကရရမယ်ဂိုင်းလေးဟုတ်လားအဲရှင်မယာတရုတ်တွေခွဲပြပါလုတ်ပြပါဆိုရင်ဤလေလေဖြစ်နေတယ်အများကြီး
တ်ဘူးဆိုတာနှစ်ဘာသာနဲ့သုံးသပ်ကြတယ်ဘယ်နှဘာသာနဲ့တရာဘလောက်တက်တယ်လဲဆိုတာနဲ့ကြည့်ပြောကြည့်ပါဦးဗာလဲတရာဘလောက်တက်တယ်လဲဆိုတာနဲ့ကြည့်တယ်ပုပ်ပတ်ဘလောက်နိုင်တယ်လဲအဲ့ဒါနဲ့ကြည့်ရအမားမှန်ဘလောက်ထိဆုံးဖြတ်နိုင်တယ်လဲဆိုတာတရာစွန်းအားနဲ့ဆုံးဖြတ်ရတာဘာစွန်းအားနဲ့အေးတရာစွန်းအားဆိုတာ grammatical rule ကိုပြောတာအင်္ဂလိပ်ဘာသာမှာဟုတ်တယ်မလား grammar စည်းကမ်းတွေကိုပြောတာနောက်ဒီဘက်ကသင်ညူရဲ့စွန်းအားပေါ့ Buddhist philosophy ဘိုင်း Buddha's Abhidhamma ဘိုင်းပေါ့ဘုရားရဲ့ဗိဓမာပိုင်းမှာ तू ဘလောက်နိုင်နေတယ်လဲလူတယောက်ထိုင်နေတာကိုကြည့်ပြီးဒီပုဂ္ဂိုလ်ရဲ့စိတ်တွေဘာဖြစ်နေတာလဲခုတရားနာနေတယ်မရှိဘူးလားတရားနာနေတယ်ဆိုရင်ဘာစိတ်ဖြစ်တာတုံးဆိုကဲအဲ့ဒါကုသိုလ်စိတ်မဖြစ်ဘူးလားအေးကုသိုလ်ဆိုရင်မာကုသိုလ်စိတ်ဖြစ်တယ်အဲ့ဒီမာကုသိုလ်ထဲမှာဒီမှာလာပြီးတရားနာတာမတိုက်တွန်းမဲနဲ့လာတာဆိုရင်အသင်္ခါရိကဖြစ်လိမ့်မယ်ဟုတ်တယ်မို့လားအေးကံကံရဲ့အကျိုးကိုယုံကြည်မှုအတိတရားတွေရှိသလားမရှိဘူးလားအဲ့ဒါဆိုရင်ညာနာတ္တမျိုးဖြစ်တယ်ဒီမလာရာတိဝမ်းမြောက်ဝမ်းသာနဲ့လာတရားနာရဲဆိုရင်သောမနတတာကုတ်ဖြစ်တယ်။အဲလိုဆိုတော့သောမနတတာကုတ်ညာနာတမယုတ်အသင်္ခါရိကစိတ်အဲ့ဒါမာကုတုထဲမှာအမြင့်ဆုံးအမျက်ဆုံးဖြစ်တဲ့စိတ်ပဲ။ဟုတ်တယ်မို့လား။အဲကြထိုင်နေရင်ဘာစိတ်ဖြစ်တယ်လဲ။သူနဲ့တွဲနေတဲ့စေတသိက်ဘာလိုက်နိုင်တယ်လဲ။အဲ့ဒါတွေကိုသိသွားဖို့လိုသလားမလိုဘူးလား။အေးအဲ့ဒါတွေကိုဦးဇင်းတို့တွေ့ထားရတော့ကိုရင်ငယ်လေးများကိုဦးဇင်းတို့ခုအဲ့ဒါတွေတွန်းပြီးတော့ညာပိုင်းဆိုခုဒါစံအတန်ညောင်းမယ်ဒီချိန်ဆိုရင်ဆယ်နာရီခွဲမှာပြီးတယ်ညာပိုင်းနော်ညာပိုင်းဆယ်နာရီခွဲမှာမနက်ပိုင်းကိုတော့ဦးစင်ကအာယုံစုံကတ်တယ်ဘာကတ်လဲငကိုတော့ကတော့တယောက်တည်းဆိုအဲ့ဒါဂျိုင်းလာပို့လိုက်ပြီးတော့အခုတော့တရင်ခွဲချဲ့ရတယ်ဟုတ်လားနော်တမနက်တမနက်တရင်ခွဲအင်အားရှိနော်ဒါကလည်းပဲသူများလှူကြတန်းကြမှုဦးစင်ကကျွေးနိုင်နေတာဒီတိုင်းဆိုမလွယ်ဘူးကြောင်းရောက်ရင်ဦးစင်ကသင်ငန်းရောင်းတူဝေးရနော်ဒီအယောင်ကိုသိန်းတရာဘိုးလောက်ထိတာလောက်ထားတယ်နော်လောက်ထားပြီးကြောင်းရောက်တာနဲ့ကျန်တဲ့သင်ငန်းအသွားလာ
ဒီပြင်သင်္ကမဝေးရဒီတရောင်နဲ့ပဲဝေးရနောက်တပိတ်တွေမယူခဲ့ရဘူးကျောင်းမှာတပိတ်ပုံစံတူလေးတွေပဲအကုန်နောက်တပိတ်လွယ်မယူခဲ့ရဘူးကျောင်းမှာပဲနောက်စာဥစ္စာတန်းလှူပေးတယ်နေရထိုင်လေးတွေပုံစံတူအောင်အဲ့ဒါလှူတန်းပေးတယ်ဘာလဲလို့ပြောရင်စိတ်ဓာတ်တွေမကွဲအောင်လို့ဘာတွေမကွဲအောင်စိတ်ဓာတ်တွေမကွဲအောင်အေးစိတ်ဓာတ်မကွဲအောင်ဘယ်လောက်ထိတူခိုင်းတာဆိုကရုံးကစာတူခိုင်းတာဟုတ်လားကရုံးကစာဥစဉ်ကြောင်းမှာဆိုတပတ်နေတခါရေးရဟိုကိုရောကရှိဟိုကပြောင်းဒီကပြောင်းဟိုတစ်ပါးကခေါင်းကြီးရှိမရဘူးဟုတ်လားနော်တန်းပြီးတော့အဲ့ဒါမျိုးစီးစစ်နေတကြနဲ့မောင်းပေးထားတယ်နော်မောင်းပေးထားပြီးဒီနှစ်မှာဒါစတာပေါ့ပုံမှန်တန်းက900နဲ့လည်းပတ်ဘယ်လောက်နဲ့လည်းပတ်အဲ့ဒီတည်းနောက်ထပ်ဘုံကံများရှိရင်ဥစဉ်တို့စိတ်ကူးထားတာဒါ1000လောက်ထက်ကြီးနောက်ထပ်သွားဖို့လောက်ထားတာနော်နောက်ပိုင်း9ရက်တိုက်ကိုသွားပြီးတော့အမြင့်နဲ့ကုတာ150 80ဟာအဲ့ဒါပြီးသွားလို့ရှိရင်တစ်ဆောင်းမှာအများကြီးထားလို့ရအတူအဓိကကတော့ကိုရင်လေးတွေပြုစုတဲ့အကြောင်းဘာအကြောင်းအေးကိုရင်လေးတွေအောက်ခြေခိုင်မှုရအတွက်စာချဘုန်းကြီးကြတော့လေဦးဇင်းတို့သစအဒါရှင်ပါကတာလင်္ကာရာဘိဝန္တာ7ဘွဲ့တောင်ရတာဟုတ်လားနော်အဲသစအသာမဏေကျော်ဆိုရင်9ဘွဲ့ရတယ်ဟုတ်လားနော်အဲဆရာတော်ဒါစာချပေးတယ်နောက်အရှင်အိနာဆက်ကအဲလင်္ကာရသူဆိုလို့ရှိရင်ဒီဘက်ကလင်္ကာရပြီးပြီးသားနောက်အသိကြီးမှဆိုရင်စတင်နှံအောင်ပြီးသားစာချရန်တကြမ်းဆွဲနှစ်ကြမ်းကြံပေါ့နောက်အရှင်အိတရာလင်္ကာရလင်္ကာရပြီးပြီးသားတွေနဲ့ဖွဲ့စည်းပြီးတော့ဒါဥစဉ်တို့တစ်ဖက်ကကြတော့ဒါဥစဉ်တို့ကတစ်ချိန်မှာဒေါက်တာဖြစ်လာလိမ့်မယ်နော်ဒီဘက်ကဒေါက်တာရဲ့သက်စာအနဲ့ပြန်ပေါင်းပြီးတော့တိုက်ကိုအဲ့ဒါလှုပ်ပေးထားတာဒေါက်တာကဘာဝင်ထားတာလဲပြောတော့ဥစဉ်တို့ကအင်္ဂလိပ်စာသင်ပေးတာအတန်းတိုင်းမှာအင်္ဂလိပ်စာပါတယ်ပါပါလေအားရှင်မြအင်္ဂလိပ်စာလိုလို့လားဖရာလို့ပြောတော့ဦးဇင်းတို့ရဲ့အမြင်လိုတယ်လိုသလားမလိုဘူးလားလိုပါဗျာအင်္ဂလိပ်စာဘာကြောင့်လိုတာလဲပြောရင်ဘုန်းကြီးကျောင်းတိုက်တိုက်ထဲကိုဝင်လာပြီးတော့ရှင်မြတပည့်တော်ဆရာတော်နဲ့တွေ့ကျင်တယ်ဘာနာရီပဲစာ I want to see the you are ဆရာတော်ရှင်မြရဲ့ဆရာတော်နဲ့တပည့်တော်တွေ့ကျင်တယ်ဆိုသူပြောတော်တာတွေဘာမှမသိရင်ကိုကမော့ကြည့်နေရဟုတ်တယ်မလား What's your name မင်းနာမည်ဘယ်သူလဲ May I know your name?I want to know about the Buddhism. Please explain to us. တို့ကိုဗုဒ္ဓဘာသာကြောင်းရှင်းပြပါလို့ပြောလိုက်။ဘာတွေပြောလို့ပြောမှမသိရင်သာသနာပြုလို့ရမလား?မရပါဘူး။အဲ့ကြောင့်မို့သာသနာဘလောက်ပြုမှလဲနဲ့တိုင်းတာပြီးစာသင်သင်တယ်။ဟုတ်တယ်မို့လား?ပြည်တွင်းပြုမှလား?တောင်တန်းပြုမှလား?တောင်တန်းဆိုရင်တို့သူတော်စင်များကိုနေရှင်းနေရဲ့လူမျိုးစုတွေရဲ့ဘာသာစကားကျွမ်းကျင်မှုလိုတယ်။ကိုကချင်းကိုသွားရင်ချင်းမာတာတက်ဖို့လိုတယ်။ကရားဘက်သွားရင်ကရားပါတာနာဂဘက်သွားရင်နာဂလို့တက်ဖို့လိုသလားမလိုဘူးလား?မလိုပါဘူး။လာဟုဘက်သွားရင်လာဟုလို့တက်ဖို့လိုတယ်။ခုဥစဉ်ကြောင်းကဆောင်းကတာလာဟုမှာသာသနာပြုနေတရားဝဲကိုလာဟုလို့ဟောနေပြီ။ဟုတ်လားနော်။အဲ့ဒီမှာ3နှစ်နေလိုက်တာ။ခုဟောနိုင်တဲ့အဆင့်တွေရောက်သွားတယ်။သာသနာပြုရင်အဲ့ဒါမှထိရောက်တယ်။ကိုကနေတဆင့်ပြောပြီးတော့ဘုရားရှင်ကိုရောမြတ်ကတာဝိထီပြည်သတင်းသုံးတာတယောက်ကချင်းလိုပြန်တယောက်ကပြန်ပေးနေရင်မဟုတ်တော့သူပြန်ညင်တာပြန်သွားဒုက္ခရောက်မှာပေါ့ဟုတ်တယ်မို့လားထိထိရောက်ရောက်ပြန်လို့ရမှာအဲ့ဒါကြောင့်ကြံတဲ့ဘာသာတော့ဦးဇင်းတို့ကမသိဘူးအင်္ဂလိပ်ဘာသာစကားတော့ဒါကိုကသိနေကြတယ်နော်သိနေတဲ့အတွက်ကြောင့်အင်္ဂလိပ်စာအတန်းတိုင်းထည့်ပေးထားတယ်အင်္ဂလိပ်စာကြည့်တယ်တော်ပြီးတော့ပါဠိစာပေညံ့နေလေကျောင်းမှာနေဝဲမပြူဖျားစာပေမှမသိဘဲနဲ့အင်္ဂလိပ်တွေကျွမ်းကျင်လေတန်ဖိုးမရှိရှိရလားအဲ့ဒါကြောင့်ပါဠိစာပေကြကြနန္ဒတက်ရအင်္ဂလိပ်စာပေရေးနိုင်ပြောနိုင်ဖတ်နိုင်တဲ့အစဉ်မျိုးရှိရနောက်ຫນွေရာဒီမှာကွန်ပျူတာသင်တန်းထည့်ထားတယ်ဘာထည့်ထားလဲဟာရှင်မရဓာရီနဲ့ဆိုတော့ရှုပ်ဝေးနေတာပဲလို့ပြောကောင်းပြောလိမ့်မယ်နော်ကွန်ပျူတာကိုဘာကြောင့်ထည့်တယ်လဲပြောရင်တို့သူတော်စင်မရဒီနေ့ခေဒီနေ့ခါမှာကွန်ပျူတာမသိအဲ့ဒီဘုန်းကြီးနောက်ကြကြံခဲ့လိမ့်မယ်ဘာမသိကွန်ပျူတာဆော့ဖ်ဝဲဟာဝဲဒီဆော့ဖ်ပုံကြီးရှိတယ်ဟုတ်လားဒါကိုဆော့ဖ်ဝဲပိုင်းဆိုရင်အစ်စ်တွေအများကြီးထွက်နေကြတာရှိတယ်။အဲ့ဒါကိုကိုကသိထားလိုက်ရင်အလွယ်တကူနဲ့ကျကွန်ပျူတာသုံးပြီးတော့ကဘာကိုဆက်သွယ်လို့မရဘူးလား။အေးကွန်ပျူတာကိုမသိလို့ရှိရင်နောက်ထပ်အဆင့်ကဘာလဲပြောရင်အီးမေးအင်တာနက်မသုံးတတ်ဘူးဖြစ်သွားမယ်။ဘာမသုံးတတ်ဖြစ်လဲ။အေးအီးမေးအင်တာနက်ဆိုတော့ခုကဘာမှာအင်တာနက်နဲ့ချိတ်ဆက်ပြီးတော့သာသနာပြုနေကြတာမရှိဘူးလား။ခရစ်ယာန်ကတင်ထားတာ website တွေအများကြီးပဲဟုတ်တယ်မလား။ဒီမှာလည်းပဲဒါပရိယတ်တိတတ္တမပါဠိအသင် website တိတံဖွင့်ထားတာရှိလားရှိလားမရှိသေးရင်ဖွင့်တယ်ဟုတ်လားနော်ဘာမှကုန်တာမဟုတ်ဘူးဟုတ်လားနော်ဘာမှကုန်တာမဟုတ်ဒီမှာလည်းပဲသူကအချိန်နဲ့အချိန်သူ့ဟာနဲ့သူဒါအင်တာနက်ကြည့်သင့်တယ်ပေါ့အင်တာနက်ဆင်ထားသင့်
နော်အကုန်မသူစား12သိန်းကုန်ဘယ်လောက်ကုန်မလဲ12သိန်းဆိုတာဒါကောတီးတန့်တစ်ခုပေါ့နော်တစ်ခုယူလိုက်လို့ရှင်တော့ကိုကြောင်းတိုက်တဲ့ wireless ပဲဖြစ်ဖြစ်စင်ထားရင်12သိန်းအဲ့ဒီတည်းမှာပြန်ပြီးတော့ website ဖွင့်နေဆိုရင်2သိန်းလောက်ကိုရင် website တီးတန့်ရအဲ့လို့ဆိုရင်အခုရိုက်ထားတယ်ခုနဓာတ်ပုံတွေရိုက်တာမရှိဘူးလားဓာတ်ပုံတွေရိုက်ပြီးတင်မယ်စာဖြေနေတာတွေတင်မယ်ကိုရဲ့တိုက်တာရဲ့လှုပ်ဆောင်ချက်ကိုတင်မယ်ကဘာကပုံပုံတွေအကုန်သိတော့အောင်လုပ်လို့မရဘူးလားရတယ်ဒီတည်းကကိုပြောကျင်တဲ့စကားသာသနာပြုစကားလေးတွေထည့်ပြီးတော့တင်မယ်လုပ်လို့မရဘူးလားအဲ့ဒါ website တည်တန့်ရှိဖို့လိုတယ်ဟုတ်လားအဲ့ဒီ website ရှိဒါဥစဉ်လို့ကြောင်းမှာတော့ website ဟိုဒီ internet email internet အပြည့်စုံဆင်ပေးတာနော်ဆင်ပေးတာနောက်ပိုင်းဘာလို့လဲပြောရင်ကဘာကိုသာသနာပြုရင်အမေရိကန်ကိုသွားမှာအမေရိကန်သာသနာပြုမဟုတ်ဘူးပြောကြည့်ပါဦးဗါတယ်လေအမေရိကန်ကိုတပြည့်တော့နိုင်ငံညာဖြစ်လို့မသွားခြင်းမူဖေရဖုန်းကြီးဖြစ်လို့ဟိုတယ်တွေမတဲခြင်းမူဖေရရတယ်ကိုခန်းထဲကကိုသာသနာပြုနော်ကိုခန်းထဲကနေလှမ်းပြီးတော့နိုင်ငံတကာကိုဆက်သွယ်ပြီးတော့ဟုတ်လားဘာလေးတင်ထားမှဆိုရင် question box လေးတင်ထားရ question နဲ့ပတ်သက်လို့မေးချင်တာပေါ့ if you want to know something about the buddhism please ask me ဟုတ်လားဘုရားဘာသာနဲ့ပတ်သက်လို့သိချင်တယ်ဆိုရင်မေးပါနော်အောက်က the following address ဆိုပြီးတော့ကိုရဲ့လိပ်စာလေးအဲ့ဒါပေးထားပြီးတော့အဲ့ဒီကမေးခွန်းနေမေးလိုက်မယ်အဲ့ဒါ what is succumbism ကမ္မဝါဒဆိုတာဘာလဲဆိုရင်ကိုယ့်ကိုရှင်းပြရုံပဲဟုတ်တယ်မဟုတ်လားကမ္မဝါဒကံကိုယုံကြည်ကြတာဟိန္ဒူဘလို့ယုံတယ်ဗုဒ္ဓဘာသာဘလို့ယုံတယ်ဘာတွေကွာနေတယ်ဟိန္ဒူဘာသာမှာကွန်ထရိုလာဘလို့ဖြစ်ပြီးတော့ဗုဒ္ဓဘာသာမှာကွန်ထရိုလာမဲ့ဘလို့ဖြစ်နေတယ်လဲဒါတွေကိုကိုယ်ကကိုယ်ခန်းထဲကိုဖြေလို့မရဘူးလားအေးဥစဉ်မျောမှန်းတာချိန်ကြရင်အဲ့ဒါမျိုးဖြစ်ရမယ်ဒီကိုရင်နေတဲ့ကအဲ့ဒါပေါ်လာရမယ်ဆိုပြီးတော့ကိုရင်နေကြည့်တဲ့တောရွာကတော်တော်ရှားလာတာဟုတ်လားနော်နွေတရားစီလုံးဥစဉ်တို့မြို့ပေါ်တရားပွဲမရှိတိုးတွေကြီးတဲ့အကုန်ပေးပြီးတော့အကုန်လိုက်ပြီးတော့တိုးဝကွင်လေးတွေအကုန်စုပြီးတော့အခုဒီမှာမွေးထားတာတန်စွန်ကြွားတယ်ဆုံးကုန်းကတော့မန္တလေးမြို့စုမြို့သားတွေသိကျေးဇူးတင်မှုကောင်းနော်လောင်းတာကတော့တော်တော်ကိုလောင်းတာပဲလူဘက်ကတော့တော်တော်ပြည့်စုံပြောကြည့်ပါလူဘက်ကပြည့်စုံပြီးရင်ဥစဉ်တို့ဘုန်းကြီးဘက်ကပြည့်စုံမှုလိုသလားမလိုဘူးလားသာသနာချစ်တယ်ချစ်တယ်ဘလောက်အော်နေအော်နေလုံမပြရင်တကယ်ချစ်တာမဟုတ်သေးဘူးဟုတ်တယ်မို့လားအဲဒါကြောင့်သာသနာတော်နဲ့ပတ်သက်လို့ဘာတွေလုံမလဲဘယ်လူတွေလုံတဲ့တယ်လဲလို့ဘုန်းကြီးဘက်ကလည်းကြိုပြီးတော့မြင်ထားမှလူဘက်ကလည်းကြိုပြီးတော့မြင်ထားဖို့လိုသလားမလိုဘူးလားအဲဒီမှာမိန်ကြတာကဘာလဲပြောရင်သာသနာကွယ်ကြတာဘာကြောင့်လဲဆိုတဲ့ reason ကိုရှာထားဖို့လိုတယ်အကြောင်းတရားတွေသိနေဖို့လိုသလားမလိုဘူးလားသာသနာကွယ်ခြင်းရဲ့အကြောင်းတွေကိုသိထားရင်ကြုံလာရတဲ့အရာတွေနဲ့နှိုင်းယှဉ်ပြီးတော့ကြည့်ကြည့် comparative study လုပ်ကြည့်ပေါ့ဟုတ်တယ်မလားဒီအကြောင်းအရာပေါ်နေရင်သာသနာကွယ်တော့မယ်ဒီလိုဖြစ်ရင်ဒါသာသနာကွယ်ကြောင်းပဲလို့ချိန်ထိုးလို့မရဘူးလားအဲ့ဒါကြောင့်ဒုသူရဇင်များအားသာသနာကွယ်တာလေးနဲ့ပတ်သက်လို့သိစေခြင်းတဲ့အတွက်ကြောင့်တရားကောင်းစီဗာပေးထားလေသာသနာကွယ်တာဘာကြောင့်ပါလဲတဲ့ပြောကြည့်ပါဦးဗါလဲလေဟေးအဲ့ဒီတဲမှာသာသနာသာသနာဆိုတာလေးကိုအရင်ဆုံးစဉ်းစားကြည့်လိုက်သာသနာဆိုတာပါဠိစကားနော်မြန်မာလိုပြောရင်အဆုံးအမမြန်မာလိုဘာပြောဆုံးအမပါဗျာမြန်မာလိုဆိုရင်ဗါတဲ့လေဆုံးအမပါဗျာရှေ့ကနေပိုင်ဆိုင်သူကိုထည့်လိုက်ဘဇုရဲ့အဆုံးမလဲပြောရင်ဗုဒ္ဓရဲ့အဆုံးမပြောကြည့်ပါဦးဗါတဲ့လေဗုဒ္ဓရဲ့အဆုံးမဗုဒ္ဓရဲ့အဆုံးမဆိုတာဘာလဲပြောရင်သီလသမာဓိပညာပြောကြည့်ပါဦးဘာလဲအဲ့ဒီသီလဆောက်တည်တဲ့စနစ်တွေနော်မရှိဘူးလားအေးနောက်တစ်ခါသမာဓိပွားများတဲ့စနစ်တွေမရှိဘူးလားနောက်တစ်ခါပညာဉာဏ်နေတဆင့်တဆင့်နဲ့မြင့်လာအောင်လုပ်တဲ့တရားအထုံးကြီးတွေမရှိဘူးလားအဲ့ဒါကြောင့်သာသနာဆိုတာဟာအဆုံးအမပြောကြည့်ပါဦးဗါလဲလေအေးအဆုံးမဆိုတာဘုဇုရဲ့အဆုံးမလဲဗုဒ္ဓရဲ့အဆုံးမအဲ့ဒီဗုဒ္ဓရဲ့အဆုံးမဆိုတာဘာကိုပြောတာလဲပြောရင်သီလသမာဓိပညာပြောကြည့်ပါဦးဘာကိုပြောလဲသီလသမာဓိပညာအေးတနည်းအားဖြင့်ပြောရင်ပိဋကသုံးပုံကိုပြောတာဘာကိုပြောလဲသီလသုံးပုံအေးပိဋကဆိုတာမြန်မာလိုဘာပြောဘာမပြောဘူးလားမြန်မာလိုဘာပြောလဲတောင်းချင်းတောင်းလို့အဓိပ္ပာယ်ရတာဗါတယ်လေတောင်းချင်းတောင်းတောင်းနေချင်းတောင်းနေတွေ့ဘူးတယ်မို့လား
ောင်းနေချင်းတော့နေထဲ့လို့ရသလားမရဘူးလားရတယ်အဲ့ဒါပိတကပါဠိလိုကပိတကညံမာလိုကတောင်းဒါမှမဟုတ်ရင်ချင်းတော့ဒီချင်းတော့ဆိုတဲ့ဒီဟာကိုဘုရားရှင်ကိုတော်မြတ်ပြိနိဗ္ဗာန်စံပြီးတော့အရှင်မာကတ္တပဥဆောင်တဲ့တန်ဃာယနာတင်တဲ့အဖွဲကနေပြီးတော့နော်တောင်းသုံးလုံးချပြီးတော့ပြောကြည့်ပါဦးတောင်းဆိုတာပါဠိလိုပါလေတောင်းသုံးလုံးချပြီးတော့ဘုရားဟောတဲ့တရားတွေကိုတူရာတူရာပေါင်းထည့်ဘယ်နှတောင်းထဲမှာထည့်အဲ့ဒါကြောင့်ပိတကဘာဖြစ်သွားသုံးဖို့တိပိတကတောင်းသုံးလုံးလို့ဖြစ်သွားတာဟုတ်တယ်မို့လားအဲ့ကြတော့တူရာကိုပေါင်းလိုက်တယ်ဆိုတော့တောင်းနေဘုရားဟောသွားတာကအများကြီးဖြစ်အဲ့လိုပေါင်းကြတဲ့နေရာမှာဒီပေါင်းကြတဲ့ပုဂ္ဂိုလ်ရဲ့ဉာဏ်စွမ်းကလည်းပဲတို့သူတော်စင်များတာမန်ပုဂ္ဂိုလ်တွေမူယဟန္တာတွေဘာတွေလဲပြောကြည့်ပါဦးဘာတွေလဲယဟန္တာတွေလဲတာမန်ယဟန္တာမူပဋိသင်္ဓိတာမတ်ကဟုတ်လားနော်ပဋိသင်္ဓိတာမတ်ပဋိသင်္ဓိတာ၄ပါးကိုရထားကြတဲ့ပုဂ္ဂိုလ်တွေကြည်တယ်ဟုတ်လားအဲ့ကျထက်ထက်မြက်မြက်ယဟန္တာတကယ်ကိုစာတက်ပေတဲ့ယဟန္တာအပါပေါင်း900အပါပေါင်းဘယ်လောက်အပါပေါင်း900ကနေညှိနှိုင်းပြီးတော့ဒါထည့်ထားကြတယ်ထဲတဲ့နားမှာစီးမြင်းတွေကိုတောင်းတလုံးနဲ့ထည့်ပြောကြည့်ပါဦးဟေးအဲ့ဒါ discipline ပိုင်းတွေပေါ့စီးမြင်းစည်းကမ်းတွေကဘယ်သူလိုက်နာကျင့်သုံးရတာလဲလို့ပြောရင်ဘုန်းကြီးယဟန်တွေလိုက်နာကျင့်သုံးရတာဗုဒ္ဓရဲ့လက်ထက်ကဘိက္ခုနီမတွေမရှိဘူးလားအမျိုးသမီးကဝတ်တဲ့ဘုန်းကြီးပေါ့နော်အဲ့ဒီဘိက္ခုနီမတွေကျင့်သုံးတဲ့စည်းကမ်းတွေကိုတောင်းတလုံးနဲ့ထည့်အဲ့ဒါကိုဝိနယပိတကဘာပိတကအဲ့ဒါစီမြင်စီကံဆိုတဲ့တောင်းပြောကြည့်ပါဦးဗါတယ်လေအင်းနောက်ထပ်တောင်းတလုံးကြတော့ထဲ့ဖို့စူးစီးတာဘလူတွေစူးစီးလဲပြောရင်နီလန်ပိုင်းတွေကိုလိုက်စူးစီးတာပြောကြည့်ပါဦးအေးနီလန်ပိုင်းဆိုတာအခုလူတွေတယောက်အခုဒီမှာထိုင်းနေကြတာမရှိဘူးလားလူပုံစံတယောက်နဲ့တယောက်တူရဲ့လားစိတ်ဓာတ်လည်းတူရဲ့လားဇရက်ရောတူရဲ့လားအဲ့ဒါကြောင့်တရားကတမျိုးတည်းဟောပြီးအကုန်တရားရဖို့မလွယ်ဘူးဟုတ်တယ်မို့လားဘုရားရှင်ကိုတော်မြတ်ကတော့ဇယိုက်နဲ့ကြိုက်အောင်ဟောတာဒီပုဂ္ဂိုလ်ဒီတတ္ထာဇယိုက်အာကြီးရင်တတ္ထာဘက်ကိုတင်ဟောတယ်အေးဒီပုဂ္ဂိုလ်ကဗုဒ္ဓဇယိုက်ဉာဏ်ပညာဘက်ဆိုရင်လည်းဉာဏ်ပညာဘက်ကိုတင်ပြီးတော့ဟောတယ်အဲ့ဒါမျိုးဟောတော့ဒီထဲမှာရှိနေတဲ့ပုဂ္ဂိုလ်ထဲမှာလည်းတရားနာတဲ့ထဲမှာလည်းအမြင့်ဆုံးတရားရမဲ့သူကိုဘုရားကကြည့်ပြီးတော့ဟောတယ်သာပါတော့နမူနာအားဖြင့်ယဟန္တာဖြစ်မဲ့သူပါနေရင်သူ့ကိုတည်ပြီးတော့ဟောတယ်သူ့ဇယိုက်နဲ့ကြိုက်နေအောင်ဟောတယ်အဲ့လိုဆိုတော့ဇယိုက်ချင်းတူတဲ့သူတွေနဘေးမှာလည်းမရှိဘူးလားအဲ့ဒီတည်ပြီးတော့ဟောခံရတဲ့ပုဂ္ဂိုလ်ကဖះကငါစိတ်ကိုသိနေတာနဲ့တူတယ်ငါကိုပြောနေတာနဲ့တူတယ်ငါစိတ်ကိုဖះသိနေပုံပေါက်တယ်ငါပြင်မဖြစ်မယ်ပြင်မဖြစ်မယ်ဆိုတရားနာရင်းနဲ့ပါစိတ်ဓာတ်တွေပြောင်းသွားအဲ့ဒါနဲ့တရားပေါ်မှာစိုက်ပြီးတော့နေရင်းနဲ့တရားရရှိသွားကြတာမရှိဘူးလားဖះတရားဟောတာကအဲ့ဒါမျိုးဟောတာအဲ့လို့ဆိုတော့ဇယိုက်မတူတဲ့ပုဂ္ဂိုလ်တွေကိုဇယိုက်အသီးသီးနဲ့ကိုက်ညီအောင်နီးပေါင်းမျိုးစုံနဲ့ဟောတာမရှိဘူးလားအဲ့ဒီနီးတွေကိုတောင်းတလုံးနဲ့ပေါင်းမယ်ဆိုပြီးတော့ယန္တာ900တိုင်ပင်ပြီးတော့ထည့်တာအဲ့ဒါကိုသုတ်တန်တပိတကာတဲ့ဘာပိတကာအင်းသုတ်တဆိုတာလေးကိုကြည့်ရနော်သုတ်တန်တဆိုတာတမြင်ချီချီကျိုးကိုပြောတာဘာကိုပြောတာတို့သူတော်စင်များအိမ်ဒီမှာဆောက်တဲ့ကအိမ်ဆောက်တဲ့ကလက်သမားဝင်တာမရှိဘူးလားလက်သမားတွေဘာလေးတွေသုံးတာရှိလဲကျိုးသုံးတာမရှိဘူးလားပေကျိုးသုံးတာမရှိဘူးလားကဲမင်းအဲ့ဘက်ကကင်ဒီဘက်ကကင်မယ်ဆိုဆွဲပြီးတဲ့နေအောင်ဖြောင်းတာမရှိဘူးလားအဲ့ဒီတိုင်းပဲဗုဒ္ဓရဲ့ဓမ္မဖြောင်းနေအောင်နော်ချီကျိုးနဲ့နော်ချီကျိုးလိုပဲဖြောင်းမတ်နေအောင်ပြတဲ့တရားတွေကိုစုစည်းပြီးတော့ထည့်ထားတာကိုသုတ်တန်တပိတကာအဲ့ဒီမှာနီးစနစ်အမှန်အကန်တွေတွေ့ရလိမ့်မယ်ဘာတွေတွေ့ရတရားရနိုင်တဲ့နီးစနစ်တွေအဲ့မှာမရှိဘူးလားသောတာပန်ဖြစ်ရင်ဘာကြောင့်ဖြစ်သွားတယ်အဲ့ဒီမှာလိုက်ကြည့်လို့ရတယ်ယန္တာဖြစ်ရင်ဘာကြောင့်ဖြစ်သွားတယ်အဲ့ဒါလိုက်ကြည့်လို့မရဘူးလားအဲ့ဒီနီးစနစ်တိုင်းကိုကိုတိုင်းလဲလိုက်နာကျင့်သုံးကြည့်လို့မရဘူးလားအဲ့ဒါကိုဘာပိတကသုတ်တန်တပိတကပြောကြည့်ပါဦးဗါတယ်လေကဲဘယ်နှမျိုးရတော့နံပါတ်1ကဝိနယပိတက2ကသုတ်တန်တပိတက
မြန်မာလူမှတ်ထားရင်ဝိနည်းပိဋကဆိုတာစီမင်းစီကံနေအကြောင်းရေးထားတာဟုတ်တယ်မို့လားနောက်သုတ်တန္တပိဋကဆိုရင်နီလန်းပိုင်းနေဟုတ်တယ်မို့လားကျင့်သုံးရမယ်နီလန်းတွေကိုစုစည်းတာဘာပိဋကသုတ်တန္တပိဋကကဲအဲ့ကြတော့ဘာပိဋကကျမ်းနေအဘိဓမ္မာပိဋကကျမ်းနေတာမရှိဘူးလားအေးအဘိဓမ္မာပိဋကကြတော့အဆင့်အမြင့်ဆုံးပဲဟုတ်လားနော်ဒီသာသနာတော်မှာအမြင့်ဆုံးတရားပဲဒီသာသနာမှမဟုတ်ကဘာမှာခုချိန်ဒီလောက်မြင့်တဲ့တရားမပေါ်သေးဘူးဟုတ်တယ်မို့လားနောင်လဲပေါ်မှာမဟုတ်ဘူးဟုတ်တယ်မို့လားအဲ့ဒါကြောင့်ဒီအဘိဓမ္မာပိဋကမှာကြတော့ဘာတွေကိုထည့်ထားတယ်လဲပြောရင်ရုပ်ရဲ့သဘောနာမ်ရဲ့သဘောတွေကိုထည့်ထားတယ်ဘာတွေထည့်တာအဲကြောင့်တလုံးနဲ့နဲ့ပြောရင်အဘိဓမ္မာပိဋကဆိုတာသဘောတရားပိုင်းနေတင်ပြထားတာဘာပိုင်းနေရုပ်ရဲ့သဘောနာမ်ရဲ့သဘောဟုတ်တယ်မို့လားအေးတို့အခုမြင်နေတာကလူလို့မြင်တယ်ဒါဟာပြည့်ညက်တယ်ဟုတ်တယ်မို့လားနောက်အမျိုးသားလို့မြင်တယ်အမျိုးသမီးလို့မြင်တယ်ဒါပြည့်ညက်တယ်အဲ့ဒါကိုပရမတ်စစ်စစ်နဲ့ကြည့်ရင်အမျိုးသားမျိုးသမီးရှိသေးလားမရှိတော့ဘူးဟုတ်တယ်မို့လားဘာနဲ့ဘာပဲရှိတော့ရုပ်တရားနဲ့နာမ်တရားအဲ့ဒီရုပ်ဟာဘယ်လိုသဘောရှိတယ်။နာမ်ဟာဘယ်လိုသဘောရှိတယ်ဆိုတာကိုအသေးစိတ်အဲ့ဒီမှာတင်ပြထားတယ်။မြင်စိတ်တစ်ခုဖြစ်ရင်လည်းတန်းပြီးတော့မြင်တာမဟုတ်ဘူး။ဟုတ်လား။သေသေးချာချာပြထားတာမရှိဘူးလား။အေးအဲ့ဒါအတ္တိဝင်ဝင်ကဆလနာဝင်ကူပစ္စေရပင်စရရဝေဇံသကုဝေညံတံပတိဇံတန္တိရဏဘုထောဇောဥပဒရာယုံဒရာယုံဘဝင်ဘဝင်နေနဲ့သွားပြီးတော့အဲ့ဒါမြင်စိတ်တွေဖြစ်ကြတာမရှိဘူးလား။အဲ့ဒီလောက်အသေးစိတ်တွေဟာpsychology မှာလည်းမရှိဘူးเนาะ philosophy ပညာမှာလည်းပဲမရှိဘူးအာသာရလီချင်းမှာလည်းတွားပြီးတော့ရှားကြည့်မတွေ့ဘူးဟုတ်လားတို့သူတော်စင်များကိုကိုးွယ်ရတဲ့ဘာသာကိုတန်ဖိုးဘလောက်မြင့်နေဆိုတာစာပေကိုလေ့လာကြည့်မှဖျားဘလောက်တော်တယ်ဆိုတာဖျားဟာတကယ်ဖျားစစ်တယ်ဆိုတာတို့သူတော်စင်များကြီးညိုတတ်သွားမယ်ဟုတ်လားအဲ့ဒါမျိုးကြီးညိုတတ်သွားရင်ငွေနဲ့လာဖျားရောင်းလည်းပဲဘာသာပြောင်းနေဆိုတာရှိမှာမဟုတ်တော့ခုတွားပြီးတော့ကြည့်လိုက်ရင်မသိသေးတော့ဘုရားဘာသာလို့ပြောပေမဲ့ဘုရားဘာသာရဲ့အကြောင်းကိုမသိသေးလို့ရှိရင်တို့သူတော်စင်များပေါ့ပေါ့လေးပဲဟုတ်တယ်မို့လားအေးတကယ်လေ့လာကြည့်ဘုရားသည်သိကြီးညိုဘူးလဲကောင်းစိတ်ဓာတ်တွေလည်းသိမြင့်နော်စာတွေကိုဖတ်ကြည့်လဲ comparative study နဲ့ဖတ်ပြီးတော့ကြည့်ကြည့်ဟိန္ဒူဘာသာရဲ့ဝေဒဥပနိရှာဘဂဝဂီတကိုလည်းဖတ်ကြည့်ဒီဘက်ကဗုဒ္ဓရဲ့ပိဋကတ်ကိုလည်းဖတ်ကြည့်ဒီဘက်ကခရစ်စတန်ဘာသာရဲ့တမန်ကျမ်းစာ Bible အဟောင်းအသစ်နှစ်ခုလုံးတမန်ကျမ်းစာဓမ္မအောင်ဓမ္မသစ်မရှိဘူးလားเอจิจิโฮบักกะอิสลามบาดาเยกูรันจ้างดาโหเลฉะปิรอผัดจีคัมโบรีติสตะรีดาနှိုင်းရှင်ပြီးတော့ဖတ်ကြည့်သိအရသာပါသွားမယ်ဟုတ်လားဖယားရဲ့စိတ်ဓာတ်เนี่ยကျန်တဲ့စိတ်ဓာတ်ဖယားရဲ့ပန်းနိုင်သွားပုံเนี่ยကျန်တဲ့ပန်းနိုင်သွားပုံတို့ကဒါတွေသိထားပြီး religion တစ်ခုနဲ့တစ်ခုအပြစ်တွေတင်အပုပ်တွေချတိုက်ပွဲဝင်နေရမှာတော့ဟုတ်ရဲ့လားမဟုတ်ပါဘူးမဟုတ်ဘူးတိုက်ပွဲဝင်နေခြင်းသည်အလွန်လို့ဝင်တာဟုတ်တယ်မို့လားအေးလူဘဝတန်ဖိုးကိုနားမလဲတဲ့ပုဂ္ဂိုလ်ကတိုက်ပွဲဝင်သေးနေကြတာဟုတ်တယ်မို့လားဘာသာရေးတည်တိုက်ပွဲဝင်မှုဟုတ်ရဲ့လားမဟုတ်ဘူးဒါပေမဲ့ကိုကိုယ်တိုင်လည်းပဲလူအမဖြစ်အောင်စဖတ်ထားဖို့တော့လိုတယ်ဟုတ်တယ်မို့လားကိုအကြောင်းအရာကိုမသိဘဲနဲ့သူတို့ဘာပြောတာတွေကြည့်တဲ့နားထောင်ခုံမှတ်ပြီးချို့ဘာသာရေးကိုကဖြစ်သူတွေမရှိဘူးလားအဲ့ဒါမျိုးလူတွေမှာကိုမပါဖို့ရာကြိုးစားဖို့အဲ့ဒါကြောင့်ဒီမှာအဘိဓမ္မာဆိုတာအဘိလေးကတာလွန်နေလို့အဓိပ္ပာယ်ရတာအဘိကပါဓမ္မကတရားตาลွန်เนี่ยတရားပြောကြည့်ပါဦးဘာတယ်လဲဘာတဲ့ตาลွန်น่ะလဲပြောရင်ရှေ့မှာနှစ်ခုရှိနေတယ် we need သုတ်တန်ထက်ตาลွန်เนี่ยပြောကြည့်ပါဦးအဲအဲ့ဒါကြောင့်မို့ဒီตาลွန်เนี่ยတရားတွေစုစည်းပြီးထည့်ထားတာကိုအဘိဓမ္မာပိဋကအဲ့လိုဆိုတော့တောင်းဘယ်နှလုံးရဝိနည်းပိဋကသုတ်တန်ဒပိဋကအဘိဓမ္မာပိဋကမြန်မာလိုပြောရင်စီမင်းစီကံဆိုတဲ့တောင်းတလုံးရဲ့နီလန်းတွေစုပေါင်းထည့်ထားတဲ့တောင်းတလုံးရဲ့သဘောတရားတွေစုပေါင်းပြီးထည့်ထားတဲ့တောင်းသုံးလို့တောင်းဘယ်နှလုံးရှိတာသာသနာပြုတယ်ဆိုတာအဲ့ဒီတောင်းပြောက်မှာကြောက်လို့သာသနာပြုနေရတာဘာပြောက်မှာကြောက်အဲ့ဒါကြောင့်တို့သူတော်စင်များတောင်းသုံးလို့မပြောက်စေနဲ့ဟုတ်တယ်မို့လားဒီတောင်းသုံးလုံးပြောက်သွားရင်အကုန်ပြောက်သွားလိမ့်မယ်အခွန်ပဲကြံခဲ့ဘာပဲကြံခဲ့အဲ့ဒါကြောင့်သာသနာပြုဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်သာသနာပြုနည်းလေးတွေကိုမှတ်ထားရဘာလို့မှတ်ထားမလဲသာသနာပြုနည်း5မျိုးရှိတယ်ဘယ်နှမျိုးရှိပြောကြည့်ပါဦးဗါတယ်လေသာသနာပြုနည်း
သာသနာပြုနည်း၅မျိုးရှိတယ်အဲ့ဒီ၅မျိုးနဲ့အညီသာခုံကြီးကရောလူကရောကျင့်သုံးရင်ကဘာတီတွေသာသနာတီလိမ့်မယ်ပါတီတွေအာမေရပါဘုရားအေးဒီ၅မျိုးကိုဂယုမဆိုင်ဖဲနဲ့ပြစ်ထားရင်တော့တို့သူတော်စင်တို့ဒီဗုဒ္ဓသာသနာတီအိန္ဒိယလို့ပါကစ္စတန်လို့တာဂျီကစ္စတန်လို့အာဖဂန်နစ္စတန်လို့ อิหร่านโลอิหร่านโลอกงกวยตวาเลยมั้ยหอดมะล่ะไอ้นายงานเนี่ยดิทะชิงก็บ้านายงานนี่แหละพุทธภาษานายงานนี่ทะชิงนี่เอ้อล่ะเปี่ยวๆกูหอดมะล่ะดีนายงานแล้วเป็นไม่เปี่ยวอ๋อทิ้งหมดโลดล้ามะเลวล่ะกูพุ่นญีย้านนี่อะหมายิไม่ใช่หูล่ะเอ้พุ่นญีย้านนี่อะหมายิใช่แหละไอ้เดิมมาอะหมายิก็อะหมายิอลุ้ลุ้นี่กูโหลเลยหมายอยู่เนี่ยไม่ปีบูบ้าเนี่ยไม่ปีบูแหละหมายอยู่เนี่ยไม่ปีบูปฐมတော့ควอนติตี้โหลเลยเนาะ quantity အရေးအတွက်တည်တော့လိုပါတယ်များဖို့လိုတယ်ဒါပေမဲ့အဲ့ဒီရဲ့နောက်ကပါလိုက်ရ quality လိုက်ဖို့လိုသလားမလိုဘူးလားအရေးသွေးမြင့်ပြီးတော့သာသနာတော်ရဲ့အလုပ်ကိုများများလုပ်နေတဲ့ဘုန်းကြီးယန်းနေပေါ်ပေါက်လာဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်သာသနာကိုကြကြနာနာပြုပါမယ်အဲ့ဒါပြုနည်းနံပါတ် 1 restoration လုပ်ပါမယ်အစာထိုးသာသနာပြုနည်းပြောကြည့်ပါဦး ပြောကြည့်ပါဦးဗါတယ်လေအစာထိုးသာသနာပြုနိုင်ရမယ်ဆိုတာကနမူနာအဖြစ်ကြည့်ခုဦးဇင်းတို့သာသနာပေါ်မှာစာချနေကြတဲ့ဆရာတော်ကြီးတွေမရှိဘူးလားရှိပါပါဆာချနေတာငယ်စဉ်ကစာစမုပ္ပဲပြီးတဲ့အချိန်ကစာချလာကြတယ်တတ်တော်ဘာတော်ကြီးသွားတဲ့အခါကျတော့စာပေချနိုင်သေးလားမနိုင်ပါဘူးအဲ့ဒီမချနိုင်တဲ့အချိန်မှာ စာချဆရာတော်ရဲ့ဆရာတော်ကြီးရဲ့နေရာမှာစာချဆရာတော်လေးနဲ့အစာထိုးထားရမယ်ပြောကြည့်ပါဦးဘာနေရာလဲစာချဆရာတော်ကြီးရဲ့နေရာမှာစာချဆရာတော်လေးနဲ့စာထိုးထားဖို့လိုသလားမလိုဘူးလားရှိကတပါးတည်းတက်ပြီးတော့တပါးတည်းစာချ မျိုးဆက်တဲ့မွေးမထားရင်အဲ့ဒီဆရာတော်ပြန်တော်မူရင်မျိုးဆက်တဲ့ပြတ်သွားမှာပေါ့ဟုတ်တယ်မဟုတ်လားဒီတိုင်းပဲစာရေးဆရာဘုန်းကြီးတွေမရှိဘူးလားရှိပါပါအဲ့ဒီစာရေးဆရာဘုန်းကြီးတွေနေရာမှာလည်းပဲရှိကစာရေးဆရာဆရာတော်ကြီးကအသက်ကြီးသွားရင်စာရေးဆရာအငယ်နဲ့အစာထိုးတာဘူးလို့သလားမလို့ဘူးလားလို့တယ်အဲ့ဒါအစာထိုးသာသနာပြုနည်းပြောကြည့်ပါဦးပါတယ်လေ ခဲနောက်တစ်ခုကတို့သူတော်စင်များတရားဟောကြတဲ့နားမှာရှိကဆရာတော်ကြီးတွေတရားဟောသွားတာเนาะအရွယ်တော်တွေကြီးကုန်တာမရှိဘူးလားရှိပါဘူးအရွယ်တော်တွေအများကြီးကြီးကုန်ကြတာရှိတယ်ဟုတ်လားငကောကမန်းလေးမှာအများကြီးတရားပွဲတွေဟောနေတဲ့ဆရာတော်အရှင်သူရိယာဘိဝန္တတို့မရှိဘူးလားရှိပါဘူးနောက်ဆရာတော်ဥဒ္ဓမပိယမရှိဘူးလားအုတ်ရှိကုန်ကဟုတ်တယ်မဟုတ်လားအေးဒီဆရာတော်ကြီးတွေရှိတယ်နောက်မဟာကန္တာယုံကဆိုရင်ဆရာ
တရားဟောတဲ့ဆရာတော်ကြီးတွေအရွယ်ကြီးသွားရင်ဆရာတော်ငယ်တွေနဲ့တရားဟောနေရမှာထည့်ထားဖို့လိုတယ်ဟုတ်တယ်မို့လားအေးအဲ့ဒါကြောင့်မို့ဘာလို့อ่ะအစာထိုးသာသနာပြုอ่ะပြောကြည့်ပါဦးဗါတယ်လေအဲ့ဒီအစာထိုးထားတာမရှိရင်ရှိကဆရာတော်မရှိရင်နောက်ကလုပ်ငန်းတွေအကုန်ပြတ်သွားကြရအကြောင်းမရှိဘူးလားဟေးနမူနာအဖြစ်ကျင်အခုဆရာတော်ဒေါက်တာရှင်ညာနေတာမရှိဘူးလားဆရာတော်ကြီးရဲ့လုပ်ငန်းစဉ်တွေကြီးကြီးဟောလားနောက်ကဟောလားလှုပ်ထားတဲ့လုပ်ငန်းတွေမရှိဘူးလားဘာလုပ်ငန်းတွေရှိလဲရေးလှူတော်ရှိတယ်ဆေးအလှူတော်ရှိတယ်ပညာရေးတက္ကသိုလ်အလှူတော်မရှိဘူးလားเอ้ยดีหาริโกดุตุรเซนเมียนอกกะรีสโตดาลุ่มะทายเรสโตเรชั่นชามะทายเยดีเซียรอจีหลุซ้วนไนเนปกโกดาชามะทายเยเซียรอจีอยวยรอจีเตียหลอกตัดดอเตียหลอกยอกบีซูยิงดุตุรเซนเมียนอกกะอสาโรมะชิเยเอริลุงงานนี่ยัดตั่นตวาเลยเมฮอล่ะเอธรรมะมุยชิไม่ยอกเปผิดเลยเมกูไนงานญามาแลจ้องนี่ซอกดาดาไม่ชิอยู่ล่ะအဲ့ဒီနိုင်ငံညာအတွက်လည်းပဲကျူးမျောတင်ပြီးတော့ကိုယ့်ရဲ့တပည့်တွေကနေလာကြတဲ့ပုဂ္ဂိုလ်တွေကနေအင်္ဂလိပ်မြန်မာပါဠိကျွမ်းကြတဲ့ပုဂ္ဂိုလ်တွေကိုစုစည်းထားပြီးတော့ခုလုံတာမရှိဘူးလားအဲ့ဒါဒီပါလဲ restoration လုပ်တာအစားထိုးပြီးတော့သာသနာပြုပြောကြည့်ပါဦးဗါလဲလေ
ဲနောက်တစ်ခုက preservation လုပ်တာ preservation လုပ်တယ်ဆိုတာကဘယ်လိုဟာလဲလို့ပြောရင်မူရင်းတိုင်းထိမ့်သိမ့်ပြီးတော့သာသနာပြုတာမူရင်းမပြတ်ထိမ့်သိမ့်ပြီးတော့သာသနာပြုတာပြောကြည့်ပါဦးဗါလဲလေအေးမူရင်းမပြတ်ထိမ့်သိမ့်ပြီးတော့သာသနာပြုတယ်ဆိုတာကတို့သူတော်စင်များဘုန်းကြီးယန်းဆိုတာကမူရင်းထိမ့်ထားဖို့ရလို့သလားမလို့လားသာရှင်များတပည့်တော်တို့ကမော်ဒန် age မှာနေတော့ဒါမော်ဒန် nization ဖြစ်ရတပည့်တော်တို့ဘုန်းကြီးတွေလည်းခင့်မိဖို့လိုလာပြီးကရုံးမရိပ်တဲ့တော့ဘုရားအရှိပဲထားတဲ့ဂျဲပဲထောင်တဲ့လို့လို့မရဘူးလို့လို့ရမလားမရဘူးခစ်သေးကားတွေအကုန်လိုက်လို့လို့မရဘူးဒီသင်္ကန်းကြီးဘိုးဘွားရနဲ့တပည့်တော်တို့လောက်ကြီးဘွဲ့မနေနဲ့လုံပြီးတာပဲဘုရားသေးသေးဆိုတော်ရောပေါ့လို့လို့ရမလားမရမူရင်းမပြတ်ထိမ့်သိမ့်ထားဖို့လိုသလားမလိုဘူးလားအေးမူရင်းမပြတ်ထိမ့်သိမ့်ထားဖို့ရလိုအပ်တယ်ရှေ့ကရှင်သာရိပုတ္တရာရှင်မောကလန်ရှင်မကတ္တပရှင်ဥပါလိတို့ကိုဦးဇင်းတို့မြင်ဘူးလားဒါပေမဲ့ခံမှန်းကြည့်လို့ရတယ်ဒီလိုပုံစံနဲ့နေသွားကြတာဟုတ်တယ်မို့လားအဲ့ဒါမျိုးခံမနိုင်ခြင်းတည်းဘာထိမ့်တာလို့မူရင်းမပြတ်ထိမ့်သိမ့်ထားလို့တာခံမနိုင်တာဟုတ်တယ်မို့လားအေးနောက်ဘုန်းကြီးယန်းဆိုတာကဘုန်းကြီးလူနေမှတင့်တယ်တာတွေအများကြီးရှိတယ်ဟုတ်တယ်မို့လားလူကိုအားကြပြီးနေအဲ့ဒီဘုန်းကြီးပြတ်တော့တာပဲဘာကိုအားကြရဲ့အေးလူဆိုတာကတခါတလေကားစီးတာပဲကြည်ကြည်ပေါ့မော်တယ်ခဏနဲ့ပြောင်းတာမရှိဘူးလားဟာဒါရောင်းဒါထုတ်ဒါလှုပ်ဟာဒါလှုပ်ဆိုဒီကားလိုင်းနဲ့ရောက်သွားရင်ဘုန်းကြီးကကားစီးတာကပြဿနာမရှိဘူးကားလိုင်းနဲ့ရောက်သွားရင်ပြဿနာရှိတာဟုတ်တယ်မို့လားဟာဒါလေးထုတ်ပြီးတော့တို့ကဒါနဲ့ဒီဟာထည့်လိုက်မယ်နောက်ကအလှလာတာကဘလောက်ရပြီးတော့ဒါလေးကိုပေါင်းထည့်ပြီးနောက်တစ်စီးလှုပ်လိုက်အောင်မယ်လှုပ်နေမပြီးတော့ဘူးဟုတ်တယ်မို့လားအရေးကြီးတာကလင်းလင်းမြန်းမြန်းထွက်နေတဲ့ယင်ရှိရင်ပြီးတာဘလို့ဟာလာလာဟုတ်တယ်မို့လားအဲ့ဒါကြောင့်ဘုန်းကြီးဖြစ်ရင်လူကိုအားမကြမှာပြောကြည့်ပါဦးဗါလဲလေဘုန်းကြီးဖြစ်ရင်အေးလူကိုအားကြပြီးလိုက်ဆောင်ရင်အခုเจ้าနေကစားပျက်စီးကုန်တာမရှိဘူးလားရှိပါဘူးအဲเจ้าကအဲ့ဒါလူဟိုတယ်ပုံစံဖြစ်လာရင်သွားတော့မှာဟုတ်တယ်မို့လားဟာဒီလိုစတိုင်ကဒါဘယ်ဟိုတယ်ရဲ့စတိုင်ဘယ်လိုဆောက်ချလိုက်မလဲလုပ်လို့မရသူ့ပုံစံသူ့ထိန်ကိုပုံစံကိုထိန်ထားဖို့လိုသလားမလိုဘူးလားလိုတယ်အေးအဲ့ဒါကြောင့်မူရင်းမပြတ်ထိန်သိမ်းထားနိုင်စာပေကိုလည်းပဲဒီတိုင်းပဲဟာဖရာပြိဋိဘံစံသွားတာကနှစ်ပေါင်း2550ကျော်သွားပြီတို့ကအစ်စ်တွေဆိုတော့ဓာရီဖြုတ်ဓာရီထည့်လို့လို့ရလားမရဘူးအဲ့ဒါကြောင့်ဘာလို့ကမူရင်းတိုင်းမူရင်းမပြတ်ထိမ့်သိမ့်ထားရမယ်တဲ့ကဲသာသနာပြုနည်းဘယ်နှမျိုးရသွားကဲပြောကြည့်ပါဦးဘာလဲလဲကဲဘယ်နှမျိုးရကဲနောက်တစ်မျိုးကသာသနာပြုတဲ့နေရာ propagation ဟုတ်လား promotion လုပ်နိုင်ရမယ် promotion လုပ်တယ်ဆိုတာတူးတက်အောင်လုပ်နိုင်ရမယ်ပြောကြည့်ပါဦးဗါတယ်လေအေးတူးတက်အောင်လုပ်တယ်ဆိုတာကဒုသူတော်စင်များကိုကြောင်းတိုက်ကိုဒါအမြဲတမ်းကြည့်နေဖို့လိုတယ်ပေါ့ဟုတ်တယ်မလားအမြဲတမ်းကြည့်ပြီးတော့ဒီနှစ်ဝါဆိုစရင်တန်ငါဘလောက်လဲအရင်နှစ်ကတန်ငါဘလောက်လဲဒီနှစ်မှာဓမ္မစရိယစာမူဝဲရောက်လာတာဘလောက်လဲစာမူဝဲအောင်ညတာကဘလောက်လဲဘယ်အတန်းကဘလောက်လဲတိုက်ကိုအမြဲတမ်းအကဲခတ်နေဖို့လိုသလားမလိုလားအေးအမြဲတမ်းအကဲခတ်နေပြီးတော့တိုက်တာခြောင်တာနဲ့နောက်ထပ်အစ်စ်လက်ခံနိုင်မှုရေးကြည့်တယ်ဟာဒါကငါးရွာသားမဟုတ်ဘူးဒါကငါတို့နေသားမဟုတ်ဘူးသွားလှုပ်လိုက်ငါးပါးတောင်မှောက်တယ်ဟုတ်တယ်မလားဘုန်းကြီးเจ้าနေပျက်စီးတယ်ဆိုတာနေဆွဲပုပ်ကိုဆွဲဆွဲရင်းနဲ့ပျက်စီးကုန်ကြတာဒီเจ้าနေကိုလက်ခံရတဲ့နန်းမှာကိုယ်နေကဟုတ်တာတော့မှန်တယ်စာပေမထူးကျွန်မဲနဲ့လက်ထဲရောက်သွားရင်စာပေမချတော့စာပေမချရင်လည်းသူကမချတော့မချတဲ့လူရဲ့နန်းမှာဘာတွေပဲလာတယ်လဲပြောတော့စာမလိုက်ချင်တဲ့လူပဲလာတယ်အဲ့ဒီကနေအုံနဲ့ကျင်းနဲ့ဖြစ်သွားပြီးပြဿနာရှိသလားမရှိဘူးလားအဲ့ဒါကြောင့်ဒုသူတော်စင်များသာသနာတော်နဲ့ပတ်သက်လို့ရှိရင်ဖျားကိုပဲကြည်တာကောင်းတယ်ကျန်တာတွေကြည်တာမကောင်းဘူးဘာကိုပဲကြည်ရမလဲเออดีโลลุ้ยยินดูพะยาบลูผิดมะเลยดูดีโลลุ้ยละยินดูพะยากုံตက်มาละดูพะยากုံญูมาละดูดีโลจิ่นต้งละยินบาผิดตวามะเลยลูกบะซุกโกจี้ไปอ่ะพะยาโกจี้บ่ดูดะละมะลูล่ะเอ๊ะเอ้อละจองตู้ตက်อ๋องลุ้ยส่องหน่ายอ่ะมั้ยเด้บาลุ้ยส่องหน่ายอ่ะมะเลยแกบะนะမျိုးยาตวาแกပြောจี้บ่บาเรเดเลยတို့တက်အောင်လှုပ်ဆောင်ရမယ်။ကဲနောက်တစ်မျိုးကနော် propagation လုပ်တာ
ပြန်ပွားအောင်သာသနာပြုပါမယ်ပါတယ်လေပြန်ပွားအောင်သာသနာပြုပါအေးပြန်ပွားအောင်သာသနာပြုတယ်ဆိုတာကြတော့တို့သူတော်စင်များခုကြီးမာရဲမှာသာသနာပြုတာစာတင်လိုက်မရှိသေးရင်စာတင်လိုက်ခွဲထောင်ပေးတာချုပ်ဆရာတော်တွေမရှိဘူးလားအေးလိုက်ပြီးတော့ကိုတပည့်ကိုစာတင်လိုက်ဖြစ်မြောင်ထောက်ပံ့ပေးတယ်လူတော်ကိုကြကြနာနာဖြည့်စည်းပေးပြီးတော့ကိုတပည့်ရဲ့စာတင်လိုက်အောင်မြင်မှုရှိမရှိမရှိ ဒီသူ့ရဲ့ဒုဒ္ဓမှုရှိမရှိကိုဆရာကိုယ်တိုင်ကလိုက်ပြီးတော့တည်တည်ချာချာကြက်မှတ်ပြီးစာတင်လိုက်အစ်တီထောင်ရတာမရှိဘူးလားရှိပါတယ်အဲ့ဒါမျိုးတွေတီထောင်ဖို့လိုတယ်နောက်တောင်းနှန်းနေတဲ့ပတ်သက်ပြီးတော့ကိုယ်တိုက်ကဘယ်နှပါးသွားတယ်လဲမသွားတောင်မှတောင်းနှန်းတဲ့ပတ်သက်လို့ကိုယ်တိုက်ကဘာတွေထောက်ပံ့မှုဘယ်လိုလုပ်ပြီးဘယ်လိုပြန်ပေါ်အောင်လုပ်မလဲသူတို့ဘာရဲ့ချက်စ်နဲ
လူတဲ့နေဇက်ကိုကောင်းနေထဲ့မထားရင်တဖြည်းဖြည်းနဲ့ဟောလာနဗီကရေတိုးပြီးတော့အလေကောင်ကျွန်းကြီးမြုပ်တဲ့ပုံစံဖြစ်ပါလိမ့်မယ်။မြို့ရဲကြီးတဲ့ဝိုင်းနေုံနဲ့ရရလားမရဘူး။သာသနာပြုနေကြတဲ့နဗီနေကြတဲ့တန်ဃာကိုလည်းပဲဒုသူတော်စင်များအလေးထားဖို့လိုသလားမလိုဘူးလား။အင်းအလေးထားဖို့လိုတယ်။ဦးစင်းကြောင့်မနက်ကအလှရှိတော့တောကဆရာတော်ကြီးတပါးကိုပင့်ဖိတ်လာကြတာအသက်က85နှစ်ဘယ်နှစ်နေတယ်85နှစ်အဲ့ဒါကြောင်းရောက်လာတော့ဆရာတော်ကြီးကလိုက်ကြည့်ပြီးတော့ရှင်မယားတပည့်တော်တို့ကတော့ကန်ဆိုးတဲ့အတွက်ကြောင့်တောရွာမှာကြောင်းတိုင်ဖြစ်သွားတာဖေယားပြောကြည့်ပါဦးဗါတယ်လေကန်ဆိုးတဲ့အတွက်ကြောင့်တောရွာမှာတပည့်တော်တို့ကြောင်းတိုင်ဘုံကြီးဖြစ်သွားတာပါဖေယားဆရာတော်ကြီးကခံယူဖို့ငါနော်အဲ့ဒါနဲ့ဦးဇင်းတို့ပြန်ပြီးတော့ရှောက်ရတယ်ဆရာတော်အလွဲမတွေးပါနဲ့ဖေယားပြောကြည့်ပါဦးဗါတယ်လေအလွဲမတွေးပါနဲ့ဖေယားတပည့်တော်တို့ခုဒီမှာစာသင်နိုင်ဖွင့်တာလားရှင်မယားကိုင်ငယ်လေးတွေတွေ့လေအဲ့ဒီကိုင်ငယ်လေးတွေပဲမှာသွားပြီးတော့ကြည့်ရင်မြို့သားမပါဘူးဖေယားဘယ်သားမပါဘူးအကုန်လုံးကတောသားတပည့်တော်လည်းတောသားဒီနေ့ကအကုန်လုံးဒီတောသားတွေဖေယားအဲ့ဒီဒေါသကိုရှင်ဘုရားသင်္ကန်းဝဲအောင်ဘယ်သူကပြုစုပေးရတယ်လဲလို့ဆရာတော်ကြီးကိုပြန်လျှောက်တယ်နော်ဘယ်သူကပြုစုပေးရတုံးမကြောင်းထိုင်တဲ့ဘုန်းကြီးကပြုစုမှအဲ့ဒီယောကမဝဲလာမှလဲကိုရင်ဝဲလာမှအဲ့ဒီကိုရင်လေးတွေရမှဒီတိုက်ကမြို့ပေါ်တိုက်ကတင့်တယ်တာဟုတ်တယ်မို့လားဟာငါတို့ကတော့မြို့နေတဲ့ဘုန်းကြီးသာသနာနာနေရတယ်ဒီကိုတော့တောကကိုတော့သွားပြီးမလုပ်လိမ့်နဲ့တိုးကနေသာသနာပြုတ်မပေးနိုင်ရင်မြို့ကိုကိုင်ရောက်နိုင်မှာမလားဦးစင်းငယ်တွေရောက်နိုင်မှာမလားမြို့ဘော်ကစာတင်လိုက်ဆိုတာကတို့သူတော်စင်များကုံကြောထုတ်တဲ့စိတ်ရောဘာစိတ်ရောကုံကြောထုတ်တဲ့စိတ်ရုံဒီဘာရှိမှရကုံញမ်းရှိမှရတာကုံញမ်းမလာရင်စိတ်ရုံကဘလောက်ဖဲအင်အားတွေကောင်းကောင်းပါဝါအင်ဂျင်တွေအင်ဂျင်အားတွေပါဝါအားတွေဘလောက်ဖဲကောင်းကောင်းဘာကုံကြောမှာထွက်လာမှာမဟုတ်ဘူးဟုတ်တယ်မလားအဲ့ဒါကြောင့်အရှင်ဘုရားကကုံကြမ်းနေစုဆောင်တဲ့ဆရာတော်ပါဘုရားတပည့်တော်တို့ကကုံအနုထွက်လာအောင်လည်းလှုပ်ပေးရတဲ့ပုံကိုယ်တွေပါဘုရားလို့တပည့်တော်များကရှင်ဘုရားတို့ကိုမိတီပြီးတော့မြို့ပေါ်မှာနေလို့ရတာပါရှင်ဘုရားတို့တော်မနေရင်တပည့်တော်တို့လည်းဘယ်သွားနေရမှမသိဖြစ်ပါလိမ့်မယ်ဘုရားလို့အဲ့ဒါပြောပြမှာကြိုးစားပါမယ်ဘုရားဘာတယ်လဲအဟံကြိုးစားပါမယ်ဗျာတက်တော်ဘယ်လောက်ရှိပြီလဲအေးအဲ့ဒါတို့သူတော်စင်များလူဆိုတာကတိုးမှပဲနေနေမြို့မှပဲနေနေအလုတ်လုတ်ဖို့လိုတယ်ဘာလို့လဲပြောကြည့်ပါဦးဘာလို့လဲအလုတ်လုတ်ရင်ဘယ်မှာပဲနေနေမတင့်တယ်ဘူးလားတင့်တယ်ပါဗျာအလုတ်မလုတ်ဖဲနဲ့ဒီတိုင်းစားတော့နေတို့သူတော်စင်များဘယ်မှာနေနေမတင့်တယ်ဘူးဟုတ်တယ်မို့လားဦးဇင်းတို့သာသနာပေါင်နေတယ်ဆိုတာကလောကလူဘဝမှာရှာမစားရလို့ဝင့်နေတာဟုတ်ရဲ့လားမဟုတ်ဘူးဟုတ်လားရှာမစားရလို့ဘုန်းကြီးဝင့်နေတာမဟုတ်ဘူးအစားတော့ခက်ခဲလို့ဝင့်နေကြတာမဟုတ်ဘူးအတော်သင့်ကိုဝမ်းရည်ကိုရှာစားလို့ရသလားမရဘူးလားလူဝင့်တဲ့နေလေတော်သင့်တော့ရှာစားလို့ဖြစ်မှာပါပဲဟုတ်တယ်မို့လားဒီဘဝကိုနေတယ်ဆိုတာကလိုက်ကြည့်လိုက်ဘုန်းကြီးမဝင့်နိုင်တဲ့လူတွေများသလားမများဘူးလားအေးတို့လဲရောပြီးတော့တို့လိုသာနေရင်ဘုန်းကြီးတပါးမှဖြစ်လာမှာမဟုတ်ဘူးတို့က
จัญญาขันพี่รอเวมายามเอဆိုတဲ့စိတ်တည်းနဲ့မလုပ်ထားကြတာဘုန်းကြီးဝတ်ထားကြတာဟုတ်တယ်မို့လားအဲ့ဒါကြောင့်စားယုံတောက်ယုံလေးနဲ့တော့အလကားပါပဲဟုတ်တယ်မို့လားမြို့ပေါ်နေရတဲ့ဆူယုံလေးနဲ့တော့အလကားပါပဲမြို့နေလဲအလုလုဖို့လိုတယ်တောနေလဲအလုလုဖို့လိုတယ်အဲ့ဒါမျိုးသာလုံနေကြရင်ဒီသာသနာပြန်ပွားစရာအကြောင်းရှိသလားမရှိဘူးလားအဲ့ဒါကြောင့်ပြန်ပွားအောင်သာသနာပြုရမယ်ပါတယ်လေပြန်ပွားပါဘယ်နှမျိုးရတော့ပဲပြောကြည့်ပါဦးဗာလေးတယ်လေကဲနောက်တစ်မျိုးက production လုပ်နိုင်ရကာကွယ်စောင့်ရှောက်ပြီးသာသနာပြုနည်းတဲ့ပြောကြည့်ပါဦးကာကွယ်စောင့်ရှောက်ပြီးသာသနာပြုနည်းဆိုတာကာကွယ်စရာတွေအများကြီးမရှိဘူးလားဘာသာသာသနာအတွက်ကာဝယ်ထားစရာတွေအများကြီးဟုတ်တယ်မို့လားနောက်ကိုเจ้าမှနေတဲ့ကိုရင်လေးတွေအတွက်ကာဝယ်ပေးထားစရာတွေမရှိဘူးလားကိုเจ้าမှနေကြတဲ့ကိုရင်လေးတွေအတွက်လည်းကာဝယ်ပေးထားရမယ်ငါเจ้าမှနေတဲ့ပုဂ္ဂိုလ်များသည်ငါရဲ့သာသမီများဒါငါရဲ့ညီတော်နောင်တော်များလို့သဘောထားပြီးတော့ဒီကိုရင်လေးတွေကိုအမြဲတမ်းဒီဦးစင်းငယ်တွေကိုအမြဲတမ်းကြည်နေဖို့လိုသလားမလိုဘူးလားအေးပျော်တာလားပြင်းတာလားဒီတိုင်းအတလွတ်ပြောနေတာလားစာမလုတ်ဖဲပြောတာလားစာလုတ်ရင်ပြောနေတာလားသာသနာအတွက်လှုပ်ရှားရင်ပြောတာလားအချောင်ပြောနေတာလားကြည့်ဖို့လိုသလားမလိုဘူးလားအဲ့ဒါမျိုးလုပ်တော့လမ်းကြောင်းလေးတွေလွဲသွားရင်နေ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 နဲ့ပြန်တည့်ဖို့မလိုဘူးလားအေးကိုရင်လေးတွေနဲ့ပတ်သက်လို့တို့သူတော်စင်များပစ္စည်းလေးပါမပြည့်စုံလို့ချူထွက်ရတာမရှိဘူးလားအေးအဲ့ဒါမျိုးမဖြစ်ရလေအောင်ကြောင်းမှအကြီးကဲဖြစ်ကြတဲ့ပုဂ္ဂိုလ်ဆရာတော်များကနေကြည့်ပြီးတော့စောင့်ရှောက်နေဖို့လိုတယ်ဟုတ်တယ်မို့လားအဲ့ဒီကိုရင်လေးတွေကမှသာသနာကုရသာသနာတော်ရဲ့ပါတယ်လေအညွတ်ညောက်တယ်ပြောကြည့်ပါဦးဗာလေအညွတ်ညောက်မရှိဘဲနဲ့အပင်ဖြစ်ပါမလားအပင်မရှိရင်အသီးအပွင့်ရရလားမရောက်အဲ့ဒါကိုကောင်းကောင်းသဘောပေါက်ပြီးသာသနာပြုဖို့ရမလိုဘူးလားအဲ့ဒါကြောင့်ကာဝယ်စောင့်ရှောက်ရဒုသူတော်စင်လို့လေကိုသားသမီးကိုကာဝယ်စောင့်ရှောက်ထားဖို့မလိုဘူးလားကိုယ်ကိုယ်တိုင်ဘုရားဘာသာသိယုံနေမပြီးဘူးကိုသားသမီးပါဘုရားဘာသာအကြောင်းအရာကိုသိပြီးတော့သာသနာကိုချစ်တတ်တဲ့ပုဂ္ဂိုလ်ဖြစ်အောင်သားလေးတွေသမီးလေးတွေဖြစ်အောင်ပြုစုဖို့လိုသလားမလိုဘူးလားအဲ့ဒါမျိုးမရှိရင်ဒုသူတော်စင်များအမျိုးမျိုးအလီလီအိမ်အောင်ကြကစအကုန်လုံးဘယုတ်ဒုက္ခဖြစ်ကြတာမရှိဘူးလားအဲ့ဒါကြောင့်စုပေါင်းရင်ဘယ်နှမျိုးအဲ့ဒီ၅မျိုးနဲ့သာသနာပြုမယ်ဆိုရင်ဒီသာသနာဟာ क्वे မှာမဟုတ်ပါဘူးအဲ့ဒါကြောင့်ငါးမျိုးကိုပြန်ပြီးတော့မှတ်ထားရင်အစာထိုးသာသနာပြုနည်းပြောကြည့်ပါဦးမူရင်းတိုင်းထိမ့်သိမ့်စောင့်ရှောက်သာသနာပြုနည်းတိုးတက်အောင်သာသနာပြုနည်းပြန့်ပွားအောင်သာသနာပြုနည်းကာကွယ်စောင့်ရှောက်ထားပြီးတော့သာသနာပြုနည်းဘယ်နှမျိုးရှိလဲအဲ့ဒီ၅မျိုးနဲ့ညီနေရင်အဲ့ဒီသာသနာကွယ်စရာအကြောင်းရှိလားကဲဘယ်လိုကြကွယ်တတ်တယ်လဲပြောရင်ဘုရားကကွယ်ကြောင်းတရားတွေဟောပြီးသားဟောလားသာသနာကွယ်ကြောင်းကိုပထမတတ္တမသံမောတသုတ်ဒုတိယတတ္တမသံဘောတသုတ်တတိယတတ္တမသံဘောတသုတ်ဆိုပြီးတော့ဘယ်နှသုတ်ဟောတာသုံးသုတ်ဟောတာတဲ့တသုတ်တသုတ်မှာအချက်လက်၅ပါး၅ပါးသည်ဟောတယ်ဘယ်နှပါးစီဟောအင်းအဲ့ဒီ15ပါးကိုဒုသူတော်စင်များမှတ်သားထားပေါ့သာသနာကွယ်ကြောင်းပထမ၅မျိုးပြောကြည့်ပါဦးဗါရလေအဲ့ဒါဗါရလေပြောရင်နံပါတ်တရားမနာရင်သာသနာကွယ်မယ်ပြောကြည့်ပါဦးပြောကြည့်ပါဦးဗါတယ်လေဟမ်ရှင်ဘုရားဘာဆိုင်လဲဘုရားလို့ပြောကောင်းပြောလိမ့်မယ်တရားနာသူနဲ့မနာသူစိတ်သက်မကွာဘူးလားကွာပါဘူးဗျာတို့သူတော်စင်များကစိတ်သက်ကွာအောင်လဲပဲနေရတရားလဲနာတယ်စိတ်သက်ကကြမ်းရဲ့ကြမ်းရဲ့ဆိုဆင်မပြေဘူးဟုတ်တယ်မလားတရားနာထားပြီးတော့ဘုရားရဲ့ဓမ္မတွေကိုသိလေလေအဲ့ဒီပုဂ္ဂိုလ်တည်ငြိမ်းချမ်းတဲ့စိတ်ပိုင်ရှင်ဖြစ်လေလေငြိမ်းချမ်းတဲ့စိတ်ပိုင်ရှင်ကဖန်တီးတဲ့ပဝန်းကျင်တည်
ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်တရားနာဖို့လူသလားမလူလားလူပါတယ်တရားနာလိုက်ဖရာကြောင့်တိလေတရားကြောင့်လေတိလေတန်ဃာကြောင့်လေပဲတိလေကိုကိုကိုယ်တဲ့ဘာသာသာသနာရဲ့အောက်ခြေကပါအလေပါအထက်ဆုံးကပါတိသွားလိမ့်မယ်ဟုတ်တယ်မဟုတ်လားဘုရားဘာသာမှာဆိုရင်တရဏဂုံဒီအစဟုတ်တယ်မဟုတ်လားတရဏဂုံကစခဲ့တယ်တိလရှိတယ်ဟိုမှာပညာနဲ့အဆုံးသက်တာထိပ်ပိုင်းတည်းမရှိဘူးလား နောက်ဆုံးပန်းနိုင်နိဗ္ဗာန်ကိုသွားဖို့ကြပညာနဲ့မသွားရင်ရရလားဟုတ်တော့ပါတာမှာခြုံပြောရင်ကံလန်းရပြောကြည့်ပါဦးဘာလန်းကံလန်းရဇန်လန်းရဘာလန်းဉဏ်လန်းရသုံးလန်းပဲရှိဘယ်နှလန်းလဲသုံးလန်းပဲရှိပြောကြည့်ပါဦးဘာလန်းနေကံလန်းရဇန်လန်းရဘာလန်းဉဏ်လန်းရသုံးလန်းပဲရှိဘယ်နှလန်းလဲသုံးလန်းပဲရှိအဲ့ဒီသုံးမျိုးပဲရှိတယ်ဟုတ်တယ်မဟုတ်လားအေးဒါတွေကိုတို့ကတရားနာရင်သိနိုင်နေ ကံလန်းနဲ့သွားရမယ်လို့ဆိုတာနက်ပြည်နက်ရွာအလုပ်ဟုတ်တယ်မဟုတ်လားနက်ပြည်နက်ရွာကိုသွားခြင်းလို့ရှိရင်ကုသကံနဲ့သွားမှရတာဘာနဲ့သွားမှရကုသကံနဲ့သွားမှရတာအဲ့ဒါကြောင့်ကံလန်းနဲ့ကဟောလာလူပြန်ဖြစ်အောင်လုပ်လို့ရတယ်နက်ပြည်နက်ရွာရောက်အောင်လုပ်လို့မရဘူးလားနောက်တစ်ခုကဇံလန်းနဲ့သွားရဘယ်နဲ့သွားရရူပပြန်မှာအရူပပြန်မှာကျတော့ဘာရမှာလဲဇံရမှာအဲ့ဒီဘုံဌာနတွေတို့ရောက်နိုင်တာ ဇံရအောင်ဘာဝနာအားထုတ်မှရဘာဝနာကကမထ၄၀ရှိဘယ်လောက်ရှိလဲအေးသမထပွားများနည်းအားထုတ်နည်းတွေ၄၀ရှိတယ်အဲ့ဒီ၄၀ဆိုထားမှာတော့ပထဝီကတိုင်းတို့ဒါတွေမရှိဘူးလားအဘောဒီဇောဝါရောတွေရှိအဲ့ဒီကတိုင်းတွေကိုအားထုတ်ရင်အဲ့ဒီပုံကိုဒီတဖြည်းဖြည်းနဲ့တမာရီအားကောင်းပြီးတော့ဇံရသွားတာမရှိဘူးလားအဲ့ဒီဇံရပြီးဇံတန်းလန်းနဲ့သေးရူပပြန်မှာအရူပပြန်မှာဖြစ်နိုင်နေ အဲ့ဒါကြောင့်မို့ဗုဒ္ဓဘာသာမှာကကံလန်းနဲ့သွားရမယ်ခရီးပြောကြည့်ပါဦးကံလန်းနဲ့သွားရမယ်ခရီးနောက်တစ်ခုကဇံလန်းနဲ့သွားရမယ်ခရီးဇံလန်းနဲ့သွားရမယ်ခရီးဘာလန်းနဲ့သွားရမှာဉာဏ်လန်းနဲ့ကျတော့သောတာပန်ဖြစ်တယ်တက္ကရာကံဖြစ်တယ်အနာကံဖြစ်တယ်ဒါယန္တာဖြစ်တယ်မရှိဘူးလားအဲ့ဒါတွေကျတော့ ဉာဏ်ပညာမပါဘဲသွားလို့ရလားမရဘူးတို့သူတော်စင်များဒီတိုင်းနေုံနဲ့မရဘူးဒီခန္ဓာကိုယ်ကြီးကိုတို့ကကြကြနာနာအစိတ်စိတ်နဲ့သိပြီးတော့ကိုယ့်ရဲ့ခန္ဓာနဲ့ပတ်သက်ပြီးတော့ဘာဆွဲလန်းနေမှုတွေမှမရှိရင်ငါပဲသူပဲအစွဲတွေပြုတ်ရင်သောတာပန်စဖြစ်တာမရှိဘူးလားအေးအဲ့ဒီကနေတက္ကရာကအနာဂံယန္တာအဲ့ဒါဒီဘာနဲ့သွားရလဲဉာဏ်နဲ့သွားရတာဘာနဲ့သွားရလဲအဲ့ဒါကြောင့်မို့ဘုရားဘာသာ
เอ๊ะอะไรเจ้าเนบีเนยว่าอยากจะยังกันแล้วเนี่ยจั่วบ่เข้าใจมั้ยล่ะกันแล้วเนี่ยตัวลูกไม่อยากล่ะรูปภิมาอรูปภิมาဖြစ်ခြင်းเตียอาถุฌานแล้วเนี่ยตั้วอ่ะเอ๊ะทุกข์บวชตันตระยิบว่าจุลุตั้วခြင်းเนี่ยสูยินเนาะญานแล้วเนี่ยตั้ววิปัตตนาเมดิเทชั่นลงอ่ะวิปัตตนาอาถุมายามาบาอาถุมาเอ๊ะวิปัตตนาอาถุมาโดตุรเซมยายุคนั้นโนเยผิดเป็ดกูเมียนพี่รอเตียยะจ้ะเข้าใจมั้ยล่ะเออไอ้อะไรจังหมดดาမျိုးตีเลยสร้าเตียนาลูตีจ๋าဟုတ်တယ်မဟုတ်လားစာဖလဲဝါဒနာမပါဘူးတရားလည်းမနာဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီဘာသာရေးပုတ္တရာရဖို့ရှိသေးလားရှိပါဘူးအဲ့ဒါကြောင့်နံပါတ်1သာသနာ क्वे တယ်ဆိုတာတရားမနာရင်သာသနာ क्वे တယ်ပြောကြည့်ပါဦးဗါတယ်လေနောက်နံပါတ်2ကစာပေမသင်ကြားရင်သာသနာ क्वे တယ်ပြောကြည့်ပါဦးဗါတယ်လေเอ้ဘုန်းကြီးလောကကိုကြည်ကြည်လိုက်အဲ့ဒါစာသင်ကျောင်းတိုက်တွေကိုဝင်ကြည်လိုက်စာသင်ပေသင်ကြားရသလားအဲ့ဒါနဲ့အကဲခတ်နော်ကျောင်းတိုက်တွေကိုဝင်သွားလိုက်တယ်နော်ရန်တော်မြာသွားပြီးတော့ကြည်ဆရာတော်ကစာချလို့အောက်ကစာကိုလိုက်လို့သေးသေးချာချာမှတ်လို့စာလေးတွေကြက်လို့လမ်းလျှောက်ရင်စာပြန်လို့ညာဘက်မှာဆိုလို့ရှိရင်လည်းပဲရွတ်တင်တာရွတ်ဆိုတင်တာဆိုရမိုက်ပဋ္ဌာန်းနေအော်ဟစ်ပြီးတော့နေရင်အဲ့ဒါဆိုရင်သာသနာကွဲစရာရှိလားကျောင်းတိုက်ကြီးတွေအကြီးကြီးဖြီးတာမှန်တယ်ဘုန်းကြီးတွေလည်းအများကြီးအဲ့ဒီထဲမှာနေတာမှန်တယ်ဘာသာမှမကြားရတော့ရင်မဟုတ်တော့ဘူးဟုတ်တယ်မဟုတ်လားစာအန်တန်လေးကြားနေလို့လို့သလားမလို့လားဟမ်အဲ့ဒါကြောင့်တရားမနာရင်သာသနာကွဲတယ်စာပေမသင်ကြားရင်သာသနာကွဲတယ်ဘယ်နှမျိုးရကဲပြောကြည့်ပါဦးဗါတယ်လေသာသနာကွဲတယ်စာပေမသင်ကြားရင်သာသနာကွဲတယ်
နောက်တကူကနှုတ်ထဲမှာဖះစာဘာမှမရတော့ရသာသနာကွယ်တယ်ပြောကြည့်ပါဦးဗါတယ်လေအေးနှုတ်ထဲမှာဖះစာနဲ့ပတ်သက်လို့ဘာမှမရတော့ဘူးဖះကြောင်းလည်းမသိတရားကြောင်းလည်းမသိပါဇက်ထဲလည်းပြန်ပြောเสียဘာမှမရှိတော့ရင်တို့သူတော်စင်များသာသနာဘယ်လိုပြုလို့ရမလဲဘယ်လိုမှပြုလို့မရတို့သူတော်စင်များကဖះကြောင်းတရားကြောင်းပါဇက်ထဲနှုတ်ထဲရနေတာမရှိရင်ကိုသားသမီးကမေးလိုက်ပြောเสียရရှိလားเอ้ยမရှိဖြစ်ပြီးတော့နေ ਉ ငါစာအောင်ရှာအောင်မယ်နေ ਉ ငါဖုန်းကြီးမေးအောင်မယ်နေကေ ਉ ငါသွားပြီးတော့တနေရာသွားမေးလိုက်အောင်မယ်လို့လို့မရဘူးဟုတ်တယ်မို့လားအတော်သင့်တော့မိဘကလည်းသိနေဖို့လိုသလားမလိုဘူးလားလိုတယ်ကဲဘယ်နှမျိုးရသွားကဲပြောကြည့်ပါအေးနောက်တစ်ခုကသိအောင်မလုပ်ရင်သာသနာကွယ်တယ်ဗါတယ်လေနှုတ်ထဲမှာပါဠိလေးရထားတယ်အဲ့ဒီပါဠိလေးကိုကိုကဒါလေးအနတ်အိဗယ်ဘယ်လိုများပြန်လဲမသိဘူးဒါလေးအိဗယ်ပြန်သိရင်ကောင်းပါပဲဒါလေးရဲ့အိဗယ်ကိုကြကြနနသိရင်ကောင်းပါပဲဆိုတော့သိကျင်တဲ့စိတ်ရှိရပါရှိရသိကျင်တဲ့စိတ်ကမရှိလို့ကတော့ဒုသူတော်စင်များဗုဒ္ဓဘာသာဘလောက်အမြီးခန်းခန်းဘုရားဘာသာအကြောင်းအရာသိနိုင်ရဲ့လားသိနိုင်ပါဘူးအေးမသိနိုင်ဟိုတနေ့ကဟိုဦးစင်းကြောင်းလာတဲ့အမေရိကန်ကအမျိုးသမီးလေးလို့ဖြစ်သွားနော်အမေရိကန်ကအမျိုးသမီးလေးတယောက်အဲ့ဒီကန်တော်ကြီးဆောင်ကြောင်းရောက်လာတာရှိတယ်နော်အမေရိကန်ကဆိုပေမဲ့မြန်မာနိုင်ငံကအမျိုးသားအမျိုးသမီးနှစ်ယောက်ပေါင်းဖက်ပြီးတော့ရထားတဲ့အမေရိကန်သူနော်အမေရိကန်နိုင်ငံမှာပဲသူတို့နေကြတယ်အေးပုံစံကကွာမြန်မာနဲ့သိပ်ပြီးတော့မတူတော့ပေါက်ဖွာတာကတော့ဒီနှစ်ယောက်ကပေါက်ဖွာတာနော်အဲ့ဒါနဲ့တင်ဦးဇင်းတို့ရဲ့ခွေများကိုအင်တာနက်ကတင်ထားတာရှိတော့သူတို့အဲ့ဒါတရားနာဘူးတာနဲ့တင်မန္တလေးမှာနေတဲ့ဒီဖုန်းကြီးစီကိုလိုက်ဖို့ပါဆိုရနဲ့ကြောင်းရောက်လာတာပထမလာတော့ကတော့မေးခွန်းနေမေးဖို့ဆိုလာတယ်လို့ပြောတာပဲဟုတ်လားဒီရောက်တော့အဲ့ဒါမေးတယ်ဘာမင်းမေးမလဲလို့ဘာရီမြန်သိကျင်တယ်လေလို့အဲ့ဒါမျိုးပြောတော့ဒီမဲ့ကြတော့ဤလေလေဖြစ်ပြီးဘာမေးရမှန်းမသိဘူးတဲ့ဗါတယ်လေဘာမေးရမှန်းမသိဘူးတဲ့တို့သူတော်စင်များမေးခွန်းထုတ်တယ်ထုတ်တယ်ဆိုတာလေသိထားမှမေးခွန်းထုတ်လို့ရတာဘာလို့မှလဲအဲ့ဒါကြောင့်တို့သူတော်စင်များမေးခွန်းထုတ်လို့ရတော့တဲ့အဆင့်တော့ရှိကိုလိုသလားမလိုဘူးလားဟာရှင်မယားကမ္မဝါဒလို့ပြောတယ်ဘာကိုကံခေါ်တာလဲဖေယားကံရဲ့အကျိုးပေးလို့ပြောတယ်ဘယ်လိုဒီအကျိုးပေးတာလဲဖေယားဘယ်နှမျိုးပေးတာလဲဖေယအကျိုးပေးရင်ဘဲကံတွေကရှေ့ဆုံးကထွက်ပြီးအကျိုးပေးတာလဲဖေယသိဖို့လိုသလားမလိုဘူးလားတို့သူတော်စင်များသိသလားမသိဘူးလားအတန်ပြော့လာဟုတ်လားဒါမသိသေးဘူးသိသေးချာချာဟုတ်တယ်မို့လားမသိသေးရင်ကမ္မဝါဒအကြောင်းဝယ်ရင်လက်ဖက်ဘုန်းကြီးတွေနဲ့လဲဆွေးနွေးကံအကြောင်းဟောထားတဲ့ဟုတ်လားဦးစင်ဟောထားတာလဲရှိတယ်နော်ပါတယ်လောကရဲ့ဖန်ဆင်းရှင်နော်ပါတယ်လေလောကရဲ့ဖန်ဆင်းရှင်အဲ့ဒီမှာဦးဇင်းတို့အပြည့်စုံကံရဲ့သဘောတရားတွေအများကြီးဟောထားတာရှိတယ်။နောက်တစ်ခုကကံကောင်းစေဖို့ရရရာခြေချစို့အဲ့ဒီမှာလည်းကံအကြောင်းပြောထားတာရှိတယ်။ဘာလဲလဲ။ရရရာခြေချသလိုဆိုဒီဘုန်းကြီးဓာတ်အိုက်ဓာတ်စင်တွေချကုန်ပြီလားမသိဘူးမအောင်မင်းနဲ့အဲ့ဓာတွေလှုပ်နေတာလွဲတယ်လို့ပြထားတာဟုတ်လားနော်။အဲ့ဓာတွေလှုပ်တာလွဲတဲ့အကြောင်းကိုတင်ပြထားတာဖရလူတော်ကြဘယ်လိုရရရာခြေမလဲဆိုတာကိုအဲ့ဒီထဲမှာဟုတ်ထားတာကံနဲ့ပတ်သက်တာအများကြီးပြောထားတာတွေဟုတ်လားအဲ့ဒီမှာရှိပါတယ်နော်ကံနဲ့ကိုယ်တွေအခြားဆရာတော်တွေပြောထားတာလည်းအများကြီးရှိတယ်ကံအကြောင်းသိကျင်ကိုကဈေးရောက်တဲ့ခါကျတော့ကြည့်ကြည့်လိုက်ရတယ်နော်ခုလောလောဆယ်ဟောနေကြတာဆရာတော်တွေမရှိဘူးလားကဲဆရာတော်အရှင်ညာနေတရကံနဲ့ပတ်သက်လို့ပါရှိတော့ဆွဲထုတ်လိုက်တကွေဟုတ်လားကဲနောက်ကဆရာတော်အရှင်နန္ဒမာလာပြောတာကံနဲ့ပတ်သက်လို့ဟောထားတာဘာရှိလဲဆွဲထုတ်လိုက်နောက်ကနေသွားဒေါက်တာကောဝိဒဘာရှိသလဲဆွဲထုတ်လိုက်ဟုတ်တယ်မို့လားအရှင်စေကိန်းနာဟောထားတယ်ဘာဟောထားသလဲဒေါက်တာပညိတရဆွဲထုတ်လိုက်ဟောဒီဘက်ကအာရကျန်တဲ့ဖုန်းကြီးတွေပေါ့ကံအကြောင်းနေကြည့်တဲ့အကုန်လုံးဆွဲထုတ်ပြီးတော့လာစမ်းငါ့ကိုတော့ကံလာမစမ်းနဲ့ဟုတ်လားငါအကုန်တီးပြီးသားဖြစ်သွားရမယ်ဆိုမှတ်စုတုပ်ကိုရှေ့ချတပားချင်းအဲ့ဒါစီဒီပြားထုတ်ပွင့်မှတ်စုရေးဟုတ်လားနော်ဘာတိကံဘာတိကံတပားပြီးသွားရင်နောက်တပားအဲ့ဒါစီဒီပြားထုတ်ยีတို့သူတော်စင်တော့ကံတိသူရှိမှာမဟုတ်တော့ဟုတ်တယ်မလားအဲ့ဒါမျိုးကြကြနာနာလုပ်ဖို့လိုတယ်လူတိရောင်ဝါးဝါလုပ်ရင်ဘာမှမရဘူးဟုတ်တယ်မလားမသိရင်မသိဘူးဝန်ခံရဲရ
ဟုတ်တယ်မလားသိရင်သိတယ်ဝန်ခံရရဤလေလေလုပ်တဲ့ပုဂ္ဂိုလ်ဒီဤလေလေအကျိုးပဲရတာဟုတ်တယ်မလားအေးအဲ့ဒါကြောင့်ကိုယ်ကဘယ်မျိုးရတော့ကဲပြောကြည့်ပါဦးဘာတွေလဲလေအဲသိအောင်မလုပ်ရင်ဆိုတာနှုတ်သေးဆောင်တာတိုင်းနဲ့ပတ်သက်ပြီးတော့အတိဘယ်ကိုကြကြနာနာသိအောင်မလုပ်ရင်ဘာဖြစ်တာလဲသာသနာ क्वे တယ်ကဲဘယ်နှမျိုးရသိနေပါဗျာဟဲ့နောက်တစ်ခုကတရားတိုင်းမကျင့်သုံးရင်သာသနာ क्वे တယ်တဲ့ပြောကြည့်ပါဦးတို့သူတော်စင်များဘလောက်ပဲသိထားသိထားအဲ့ဒီတရားနဲ့အညီနေထိုင်ကျင့်သုံးမှုမရှိရင်သိထားတာတွေဒီအကျိုးရှိသေးလားအဲ့ဒါကြောင့်သာသနာ क्वे ကြောင့်ပထမအုပ်စု၅ချက်ကစုပေါင်းရင်ဘယ်နှချက်လဲ၅ချက်ပြောကြည့်ပါဦးဘာတွေလဲလဲကဲဘယ်နှမျိုးအဲ့ဒီ၅မျိုးသိထားတော့လောကကြီးကိုလိုက်ပြီးတော့ကြည်ကြည်တရားနာသူတွေဘလောက်များသေးသလဲဟုတ်တယ်မဟုတ်လားအဲနောက်တော့ကစာပေသင်ကြားသူတွေဘလောက်များသေးသလဲဗဇက်ထဲမှာလူတွေဗဇက်ထဲမှာဘလောက်ရသေးသလဲဘုန်းကြီးရန်နေရဲ့ဗဇက်ထဲမှာဘလောက်သိသေးသလဲရနေသေးသလဲဟုတ်လားအကဲကတ်လို့မရဘူးလားအဲ့ဒါသာသနာ क्वे ကြောင်သိရင်ဒါနဲ့လိုက်ပြီးချိန်ထိုးကြည့်ပေါ့နောက်ထပ်ဒုတိယအုပ်စုသာသနာ क्वे ကြောင်မာမျိုးရှိတယ်ဗနမျိုးအဲ့ဒါဘာလဲပြောရင်နံပါတ်1စာသင်မှုများရော့ပါလာခြင်းပြောကြည့်ပါဦးစာသင်မှုရော့ပါလာတယ်ဆိုတာစာပေကြက်မှတ်သူကလည်းရော့နေလာတယ်ပို့ချသူကလည်းရော့နေလာတယ်ဒါမျိုးတွေမရှိဘူးလားအေးအဲ့ဒါစာပေသင်ကြားမှုများရော့နေလာခြင်းယောကြည်ပါဘာလဲလဲအဲ့ဒီယောနေလာရင်ဘာဖြစ်တတ်လဲအဲနောက်နံပါတ်2ကတရားကိုအကျေမဟောခြင်းယောကြည်ပါအေးတရားကိုအကျေမဟောခြင်းဆိုတော့ဒီကထဲမှာကျတော့တရားကလည်းအကျေဟောဖို့တော်တော်ခဲဟုတ်တယ်မို့လားအေးတဏှာကြီးခွဲလောက်ဟောတာတောင်းတချို့ကအကုန်ငိုက်ကုန်တော့တာမရှိဘူးလားအဲချိုးကအိတ်ချင်းစကလေးကထိုင်ကလေးကအိတ်ချင်းနေတာလေရှိတယ်ဟုတ်တယ်မဟုတ်လားနော်အဲကြတော့တရားကအကျေပြန်ဟောဆိုဖရားရဲ့တရားတွေကတော့ညနေပိုင်းလောက်ကစလိုက်တာ12နာရီလောက်မှပြီးတယ်ညဘယ်လောက်မှပြီးတယ်အေးတို့သူတော်စင်များအဲ့ဒါမျိုးသားနာရလို့ရှိရင်အကုန်နှိုးလို့ရတာသိကြတယ်ဟုတ်လားအိတ်ရလေးနဲ့လာနာရမှသိကြတယ်ဒါကအပြစ်မပြောတာပေါ့ခေရဲ့နောက်ပိုင်းရောက်ရင်ဒီတိုင်းပဲဦးစင်တို့ဘက်ကလည်းယော့တို့သူတော်စင်တို့ဘက်ကလည်းယော့တအားကြီးအမြန်မယော့ဘူးတော့လူတာပေါ့ဟုတ်တယ်မို့လားအမြန်ယော့ကြသွားရင်ခဏလေးနဲ့အောက်ရောက်သွားမှာပေါ့ဟုတ်တယ်မို့လားယော့တော့ယော့နေတာမှန်တယ်ဒါပေမဲ့ဖြည်းဖြည်းချင်းယော့အောင်ထိမ့်ပါဟုတ်တယ်မို့လားအေးတက်နိုင်နေမြတ်ကိုထိမ့်ထားဖို့လူသလားမလူလားမှန်ပါပါအဲ့ဒါကြောင့်တစ်ကပါတယ်လေစာပေသင်ကြားမှုများယော့ယော့ပါလာခြင်းနောက်တစ်ခုကเออนอกตะคูก็ซาเปปุจฉมุก็เจเจเปี่ยนๆดิโลပြောซาเปကိုเจเจเปี่ยนๆမပုတ်ฉะခြင်းเนี่ยပြောကြည့်ပေါ့ซาเปကိုเจเจเปี่ยนๆပုတ်ฉะခြင်းပါဗျာကြည့်ကြည့်ပါဘာလဲလဲซาเปကိုเจเจเปี่ยนๆပုတ်ฉะခြင်းပါเอซาเปปุจฉะတဲ့နမ်းမှာเจเจเปี่ยนๆပုတ်ฉะဖို့လိုတယ်เจเจเปี่ยนๆဆိုတာကဒုသူရောစင်များซาเปကိုเนเนလေးသဘောပေါက်ဖို့လိုတယ်ဗုဒ္ဓရဲ့ซาเปတီဆောက်ဖို့ဘာရည်တိဆောက်ပုံလဲမိန်3မျိုးရှိတယ်မိန်ဘယ်နှမျိုးပါဠိတော်အထကရာတီဃာပြောကြည့်ပါပါဠိတော်အထကရာတီဃာပြောကြည့်ပါဘာလဲလဲပါဠိတော်အထကရာတီဃာအဲအဲ့ဒါအဆင့်30ပထမကပါဠိတော်ပါဠိတော်ကမရှင်းတာကိုအထကရာ definition ပြန်ဖွင့်ပေးရတယ်အကျေဖွင့်ရတယ်ဘာမရှင်းတာကိုလဲပါဠိတော်တွေကမရှင်းတဲ့အချက်လက်ကိုအထကရာကပြန်ဖွင့်ပေးတယ်အထပါဠိတော်ဆိုတာကဖျားဟောတတ်ရဲ့ပါဠိတော်ဆိုတာဘာလဲ
ဖယားဝေါ်တရက်ကပါဠိတော်ပါဠိတော်ကမရှင်းတဲ့စကားလုံးကိုပြန်ဖွင့်တာကဘာလဲအထက်ကရာအထက်ကရာထဲမှာမရှင်းတဲ့စကားလုံးကိုပြန်ဖွင့်တာကဒီကတိဆောက်ပုံအဲ့ဒါမျိုးရှိတယ်နော်အဲ့ဒါကြောင့်ပါဠိတော်ရှိတယ်အထက်ကရာရှိတယ်ဒီကရှိတယ်ပါဠိတော်ကအုပ်ရေ40အထက်ကရာက50နဲ့တအုပ်ထက်ကရာဘယ်လောက်ရှိလဲ50နဲ့တအုပ်ဒီကက29ရှိတယ်ပါဠိတော်ကဘယ်လောက်လဲမလုံနဲ့ခုကိုလွဲကုန်ပြီဟုတ်လားပါဠိတော်ကအုပ်ရေဘယ်လောက်လဲ40ပဲရှိတာ40တောင်မပြီးလွန်းလို့ဟုတ်လား50မလုံလိုက်နဲ့နော်ပါဠိတော်အုပ်ရေဘယ်လောက်လဲ50သူ့ကိုမရှင်းသေးလို့ပြန်ဖွင့်တာထက်ကရာဘယ်လောက်လဲ50နဲ့တအုပ်ဟုတ်လားနော်နောက်တစ်ခုကအဲ့ဒီအထက်ကရာမရှင်းသေးလို့ပြန်ဖွင့်တာဘယ်လောက်လဲ20နဲ့9ရှိတယ်အဲ့ဒါဘုန်းကြီးတွေစာသင်နေရတဲ့ပုံစံအဲ့ကြတော့ကိုကပို့ချရင်တမျိုးတည်းနေတယ်မပြီးဘူးဟုတ်တယ်မို့လားအဲပါဠိတော်ကိုတည်ပြီးပို့ချရင်အောက်ကထက်ကရာဘလို့ရှိတယ်လဲဒီကဘလို့ရှိတယ်လဲအကုန်လုံးဒီဖျားပါဠိတော်ကိုရှင်းအောင်သိဖို့အတွက်လုပ်ပေးတာဟုတ်တယ်မို့လားဘာကိုသိဖို့အတွက်လဲဖျားပါဠိတော်ကိုရှင်းရှင်းလင်းလင်းသိဖို့ရအတွက်ထက်ကရာကထောက်ကူပေးတာအထက်ကရာကထောက်ကူပေးတာမှာအားမရသေးလို့မရှင်းသေးတာကိုဘယ်ကပြန်ထောက်ကူပေးတာဒီကာကထောက်ကူမူရင်းကတော့ဘာလို့သိဖို့လဲပါဠိတော်ကိုရှင်းရှင်းလင်းလင်းသိဖို့ရာစာသင်တာအဲ့ဒါအကျယ်ပြန့်သင်တယ်ဒီခေတ်ထဲကျတော့ကိုလွယ်သွားပြီစာကြည့်ရတာဟုတ်တယ်မို့လားစာကြည့်ရတာဘလို့လွယ်သွားလဲလို့ပြောရင်ကွန်ပျူတာရှိကြတယ်ဘာရှိလဲဘုန်းကြီးเจ้าနေမှာခုကွန်ပျူတာရှိလားကွန်ပျူတာမှာ CD ပြားရှိဘာရှိလဲစီရီမာကပါဠိတော်အထက်ကရာတီကအကုန်ပါပြီးတာအဲ့ဒါကိုကွန်ပျူတာထဲကို install mount ထည့်လိုက်အထဲထဲကိုထည့်လိုက်တာပေါ့နော်စက်ထဲကိုထည့်လိုက်စက်ထဲကိုထည့်ထားပြီးတော့ပုတ်တစ်ခုကိုကိုကတုတ်တစ်ခုကိုလေ့လာတော့ကဲတာမညာဖလားတုတ်ပဲထားတာမညာဖလားတုတ်ပါဠိတော်ကိုကိုကလေ့လာရင်တာမညာဖလားတုတ်ဖွင့်ပြီးတော့ဖတ်နေလိုက်တယ်နော်ဖတ်ရင်းနဲ့မရှင်းဘူးအထက်ကရာကြည့်ကျင်နေဆိုရင်အဲ့ဒီနာမှာကာစာတစ်ချက်သေးဟောလာထားပြီးတော့အပေါ်မှာအထက်ကရာဆိုတဲ့နန်းကိုတစ်ချက်ပဲနှိပ်လိုက်ရောဆိုပြီးတော့တန်းပြီးတော့အဖွင့်ရောက်လာတယ်အဖွင့်ရောက်ပြီးတော့တန်းပြီးတော့ဖတ်ကြည့်လိုက်တယ်အဲ့ဒီထဲမှာကိုကမရှင်းသေးဘူးဆိုရင်တီကာလို့အပေါ်မှာစာပါတယ်နော်အဲ့ဒီမှာတီလေးကိုနှိပ်လိုက်တဲ့ရောဆိုပါလေကြာလာတီကာစာအုပ်ကြာလာတယ်အဲ့ဒါကမ်ပရီတစ်စတဒီအလွယ်တကူလွတ်လာလို့မရဘူးလားအဲအလွယ်လေးအခုဒီခေတ်ကအလွယ်လေးဦးဇင်းတို့အခုတရားဟောတဲ့ဘုန်းကြီးတွေသွားလေရမှာဆောင်းသွားကြတာလက်ဝါးလောက်ပဲရှိတယ်ပါဠိတော်ပါတယ်ထက်ကရာပါတယ်တီကာပါတယ်မြန်မာပြန်ပါတယ်အင်္ဂလိပ် dictionary ပါတယ်ဟုတ်လားနော်အကုန်ပါပြီးသားအထဲထဲမှာလည်းအင်္ဂလိပ်စာအုပ်တွေရောပါဠိစာအုပ်ရောအများကြီးထည့်ထားတယ်လက်ဝါးလောက်ပဲရှိတယ်လမ်းကားပေါ်မှာပဲစာကြည့်ကြတာချို့ကဘယ်ကျောင်းမှာကြည့်ချင်မရှိကြဘူးဟိုသွားတီသွားနေဟုတ်တယ်မို့လားအဲ့ဒါလူရင်းလေးကိုဟိုပေါ်ကျမှာကားပေါ်ကျမှာကြည့်သွားပြီးတော့အဲ့ဒီတရားပြန်ပြီးတော့ဟောကြတာမရှိဘူးလားအေးခီးရှည်ရင်အဲ့ဒါမျိုးနဲ့သွားကြတယ်အဲ့ဒါကြောင့်ဒီခေတ်ထဲမှာစက်ပစ္စည်းတွေလည်းပဲလိုသလားမလိုဘူးလားအဲ့ဒီစက်ပစ္စည်းတွေသုံးရင်အချိန်မကုန်ဘူးပေါ့ဟုတ်တယ်မလားအေးအဲ့ဒါကြောင့်ခုသာသနာ့ကွယ်ကြောင်ဘယ်နှချက်ရသွားကဲပြောကြည့်ပါဦးဗါတယ်လေကဲနောက်တစ်ခုကစာပေကိုကြဲကြဲပြန့်ပြန့်မကြက်မှတ်ခြင်းပြောကြည့်ပါဦးစာပေကိုကြဲကြဲပြန့်ပြန့်မကြက်မှတ်မုံနဲ့မရွတ်ဖတ်ခြင်းပြောကြည့်ပါဦးဗါတယ်လေစာပေကိုကြဲကြဲပြန့်ပြန့်မရွတ်ဖတ်ခြင်းစာပေကိုကြဲကြဲပြန့်ပြန့်မရွတ်ဖတ်တယ်ဆိုတာကဒုသူတော်စင်မြတ်ခုနပြောသလိုပဲနော်စာကိုနည်းနည်းလေးမဟုတ်ပဲနဲ့အဲ့ဒီရဲ့ပြောဆိုတဲ့စကားရဲ့ဆိုလိုရင်းရောက်အောင်ထိကိုကဒါမသိသေးရင်ဒါဟာအဖွင့်မယ်ဒါကိုကြက်ထားလိုက်မယ်ဒါကိုဒါအဖွင့်မယ်ဒါကိုကြက်ထားလိုက်မယ်ဒါဟာဒီရဲ့ဟိတ်ဘက်ပဲဒီဟိတ်ဘက်ကိုတို့ပါဇက်ထဲရောက်အောင်ထည့်ထားလိုက်မယ်ဒါမျိုးတွေဟိတ်ဘက်ဆိုတာအကြောင်းပြဖို့ reasoning ကိုပြောတာနော်တခုခုဖြားတယ်ဆိုရင်ဖြားခြင်းရဲ့အကြောင်းမရှိဘူးလားအင်းရှိတယ်သေတယ်ဆိုရင်လည်းသေခြင်းရဲ့အကြောင်းရှိတယ်အဲ့ဒါကိုဟိတ်ဘက်ပေါ့အကြောင်းပြတယ်ဒီစိတ်နဲ့ဒီစတိတ်ဒါရှင်တယ်ဒီထဲမှာဒါမပါနိုင်ဘူးဆိုရင်အကြောင်းပြဘက်ကိုဟိတ်ဘက်လို့ခေါ်ကြတာ reason ပေးတာအကြောင်းပြတာကိုပြောတာဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်ကိုစာပေကြက်မှတ်ကြတဲ့ရွတ်ဖတ်ကြတဲ့နန်းမှာလဲကြဲကြဲပြန့်ပြန့်ရွတ်ဖတ်ဖို့မလိုဘူးလားအဲ့ဒါမျိုးကြဲကြဲပြန့်ပြန့်ရွတ်ဖတ်တရေစေမှုမလုပ်ရင်တဲ့ဘာလုပ်မှာလဲပ
သာသနာ့ကိုယ်မေတဲ့ကဲဘယ်နှမျိုးရကဲမှတ်မိအောင်တစ်ခေါက်တော့ပြောကြည့်ပါဦးပါတယ်လေကဲနောက်တစ်ခုကစပီကိုစင်ကျင်မှုသုံးသက်မှုမရှိခြင်းပြောကြည့်ပါဦးအေးစပီဖျားပြောတဲ့စာကိုတို့ကဆင်ញင်ဖို့လိုတယ်သုံးသက်ဖို့လိုတယ်ဟုတ်တယ်မို့လားဆင်ញင်သုံးသက်ပြီးတော့သွားထားမှအဲ့ဒီစပီကလည်းစွဲတာဟုတ်တယ်မို့လားနောက်ကိုယ့်ရဲ့တန်တန်မှာဒီတရားရှိမရှိငါဒီလိုဘယ်လိုကျင့်သုံးမလဲဖျားပြောနဲ့ညီအောင်ငါဘယ်လိုလုပ်မလဲငါမှဒါမျိုးတွေရှိသလားမရှိဘူးလားစပီကဒါမျိုးပြောတယ်ငါကဒီလိုဖြစ်နေတယ်သုံးသက်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်စုပေါင်းရင်ဘယ်နှမျိုးကဲပြောကြည့်ပါဦးဗါတယ်လေကဲဘယ်နှမျိုးအဲ့ဒီ၅မျိုးနဲ့ညီရင်သာသနာဘာဖြစ်မှာလဲကွဲပါလိမ့်မယ်တဲ့ကဲနောက်တစ်မျိုးသာသနာကွဲခြင်းရဲ့အကြောင်းတတိယအုပ်စုကလည်းဘယ်နှမျိုးလဲ5မျိုးရှိတယ်အဲ့ဒါဘာလဲပြောရင်နံပါတ်1ကအက္ခရာအမှားယွင်းများကိုသင်ကြားပို့ချခြင်းတဲ့ပြောကြည့်ပေါ့အက္ခရာအမှားယွင်းများကိုသင်ကြားပို့ချခြင်းသင်ပြီးတာကလည်းအမှားနောက်ကလိုက်မှတ်တာလည်းအမှားဒါမျိုးတွေမရှိဘူးလားအေးအဲ့ဒါမျိုးအက္ခရာဘာတယ်လဲအမှားယွင်းများကိုသင်ကြားပို့ချခြင်းအဲ့ဒါဒီလည်းပဲတို့သူတော်စင်များအရေးကြီးသလားမကြီးဘူးလားအဲအရေးကြီးတယ်အခရာအမှားယွင်းဟုတ်မဟုတ်ဆိုတာကလည်းဘုန်းကြီးရန်စာတင်ထားတဲ့ဘုန်းကြီးတွေကသုံးသက်လို့ဆင်ញင်လို့မရဘူးလားရတယ်အဲ့ဒါကြောင့်အခရာမှားယွင်းတာဟုတ်သလားမဟုတ်ဘူးလားကိုကတန်တရားရှိရင်ဘုန်းကြီးတွေနဲ့သွားပြီးတော့မေးဖို့မလိုဘူးလားအဲလိုတယ်အဲ့ဒါကြောင့်ပြောကြည့်ပါနံပါတ်1ပါတယ်လေကဲနောက်နံပါတ်2ကသို့ဆုံးမှခတ်ခြင်းနဲ့ပါတယ်လေအေးသာသနာပေါင်းနေကြတဲ့ပုဂ္ဂိုလ်ဓမ္မမွေဗုဒ္ဓဘာသာဝင်ဖြစ်နေကြတဲ့ပုဂ္ဂိုလ်တယောက်ကနေတယောက်ဆုံးမတဲ့နတ်မှာဘုံကြီးချင်းချင်းဆုံးမကြည့်တယ်မရဘူးကိုရောဘာမှုဆုံးမလားကိုရောကဘလောက်တက်နေလို့ဆုံးမလားဘလောက်တော်နေလို့ရှင်ဘုရားကဆုံးမတာပြန်អော်တယ်ပြန်ပတ်တယ်အဲ့ဒါနဲ့တစ်ပါးနဲ့တစ်ပါးဆုံးမလို့ရသေးလားမရတော့ရင်ဒုသူတော်စင်များတယောက်နဲ့တယောက်ဆွေးနွေးဖို့ပါခတ်သွားလိမ့်မယ်ဟုတ်တယ်မို့လားဗုဒ္ဓဘာသာဝင်นี่ရှိနေတာမှန်တယ်သူကတမျိုးကိုကတမျိုးနင်းနေလေးမှအတိမကန်တို့လာမထိနဲ့ဒါကြောတာဒါဘလို့လှုပ်နေတာအဲ့ဒါမျိုးတွေလှုပ်သွားရင်သွားတော့တာပဲဟုတ်တယ်မို့လားကိုတဲ့တိတဲ့တက်တဲ့ဆရာတော်သမတော်လောကလူထဲမှာလည်းအများကြီးမရှိဘူးလားအဲ့ဒါကြောင့်အဲ့ဒီပုဂ္ဂိုလ်များကသို့ဆုံးမရင်လက်ခံဖို့မလိုဘူးလားလိုတယ်အဲ့ဒါကြောင့်သို့ဆုံးမခတ်လာရင်လေဘာဖြစ်တယ်လဲသာသနာ့ကွဲတယ်တဲ့ကဲဘယ်နှမျိုးရကဲပြောကြည့်ပါဦးဗါတယ်လေကဲနောက်နံပါတ်3ကစာချသူရှားပါလာခြင်းဗါတယ်လေအေးသာသနာပေါ်မှာနော်အစင်းရဲဆုံးကတော့စာချဘုန်းကြီးပဲဟုတ်လားဗာစင်းရဲလေစာချတဲ့ဘုန်းကြီးဘဝကလည်းတော်တော်စင်းရဲတယ်နော်စာချတဲ့ဘုန်းကြီးရဲ့ဘဝကစင်းရဲတယ်ဆိုတော့တို့သူတော်စင်များသာသနာပေါ်မှာခုလုပ်ငန်းလုပ်เสียရတွေကတော်တော်များများရှိတယ်เนาะစာချတာရှိတယ်စာရေးတာရှိတယ်တရားဟောတာရှိတယ်ရိပ်သာထောင်တာရှိတယ်ရိပ်သာမှာတရားပြတာရှိတယ်နောက်တောင်နှမ်းမှာသာသနာပြုတာရှိတယ်နောက်နိုင်ငံညာတန်းပြည်များမှာထွက်ပြီးတော့သာသနာပြုတာရှိတယ်အမျိုးမျိုးမရှိဘူးလားအဲ့ဒါမျိုးအမျိုးမျိုးရှိကြတဲ့နှမ်းမှာအကုန်လုံးသာသနာတော်တစ်ရက်လုံးတူးတက်ဖို့ဆိုရင်အခြေခံကစာချသူရှိနေကိုပဲ။ဘာရှိဖို့လဲ။အဲ့ဒီစာချတဲ့နာမှာဒဏ်ခံနိုင်မှုသိပ်ပြီးတော့မလွယ်ဘူး။ဟုတ်လား။ဘာလို့လဲပြောရင်လူဖြစ်တဲ့ပုဂ္ဂိုလ်ကလည်းပဲတို့သူတော်စင်များစာချတဲ့ဘုန်းကြီးနဲ့တရားဟောတဲ့ဘုန်းကြီးဘယ်ဘုန်းကြီးပိုလူသိလဲ။တရားဟောတဲ့ဘုန်းကြီးသာလူကသိတာ။အခုဘွဲတစိတ်ခံယူဘွဲတွေပါကြီးကြီးပေါ့။တရားဟောတဲ့ဘုန်းကြီးအဲ့ဒီဘွဲတစိတ်ခံယူထဲမှာပါသွားရင်
ဟိုလူကလာဝဲချဒီလူကလာဝဲချဟိုကလေးကောက်လူဒါလေးကောက်လူအများကြီးစာချဖုန်းကြီးဘယ်စိတ်ခံတော့ငုတ်တော့ပဲသူ့အတူပဲဟုတ်လားသူ့ပါလာတဲ့ပြည့်တဲ့လောက်ပဲကျန်တဲ့လူကသူ့အာယုံဆိုင်တာရှိလားအဲ့ဒါမျိုးဖြစ်ပြီးတော့ဟာဒုကစာချသူကတရားဟောတဲ့သူတို့ကြတော့ဝိုင်းဝိုင်းလေသူတို့ကြတော့ဘယ်လိုဖြစ်စို့နှကိုင်းကွဲတော့တာပဲဟုတ်တယ်မဟုတ်လားအဲ့ဒါမျိုးမဖြစ်သင့်ဘူးပေါ့စာချဖုန်
ခံချက်တခုရှိတယ်စတော်သူဆင်းရဲနေတာမကြိုက်ဘူးဗာလေစတော်သူဆင်းရဲနေတာကိုမကြိုက်ဘူးနော်အဲ့ဒါကြောင့်စတော်အောင်ကြိုးစားရအဲ့ဒီစတော်အောင်ကြိုးစားနေတဲ့ပုဂ္ဂိုလ်ကိုလေလူရောဖုန်ကြီးရောဝိုင်းရဟုတ်တယ်မလားဝိုင်းပြီးတော့ထောက်ပွားရနောက်စာပေတွေကိုတော်လို့ပို့ချနေသူတွေမရှိဘူးလားဝိုင်းဝန်းပြီးတော့လူရောဖုန်ကြီးရောဘာလို့อ่ะထောက်ပံ့လူရမ်းမှုတွေလုပ်ဖို့လိုသလားမလိုဘူးလားအဲ့ဒါမျိုးမလုပ်တော့ရင်တဖြည်းဖြည်းနဲ့စာချတဲ့ဘုန်းကြီးကလည်းပဲစိတ်ပြတ်ပြီးတော့ငကွက်ဥစဉ်တို့တက္ကသိုလ်လဲလို့ပေါ့နော်တက္ကသိုလ်တွေစာချတဲ့အခါကျတော့ဥစဉ်တို့ဆုံးငံကတော့မထွက်ရအောင်ဒါပေမဲ့အစိုးရကတလတလကိုဥစဉ်တို့ကိုစာချတဲ့အတွက်ကြောင့်ကိုလှူဒန်းတာရှိတယ်1500လှူဒန်းတယ်ဘယ်လောက်လှူဒန်းလဲ1500ဒေါ်လာမထင်နဲ့ရိုးရိုး1500ဟုတ်လားနော်1500လှူဒန်းတယ်ဆိုတော့စာကြီးတဲ့ချနေတဲ့ဘုန်းကြီးကအာဂန္ဓုရောက်မှာကိုကြောက်နေတာဘာရောက်မှာကြောက်လဲအာဂန္ဓုရောက်လာပြီတငယ်ချင်းမင်းရောက်တုံးလက်ဖေးဆိုင်တော့မင်းလိုက်ဖို့တို့မုံလေးပါလေးတော့ကြွေးအောင်ဆိုကိုကတလနေမှာပတ်စံဘလောက်ရဘုန်းကြီးဆိုတော့ငွေမကန်ရဘူးဆိုတော့အကြိုက်ပါပဲ။ကန်စရာကွာမရှိပါဘူး။အဲ့ဒါမျိုးဖြစ်ပြီးတော့1500ဆိုတော့ခဏလေးလဖေးဆိုင်တာတခါသွားလိုက်ကုန်တာပဲ။ဟုတ်တယ်မဟုတ်လား။ဒါပေမဲ့အခုတော့ तू ကတိုးသွားပါပြီ။ဟုတ်လားနော်။အခုကတိကဆိုရင်ဦးဇင်းတို့3000 6000 ठी မြင့်ပေးထားတယ်။ဘယ်လောက် ठी မြင့်ပေး။3000 6000 ठी ဒါမြင့်ပေး။ဦးဇင်းကအဲ့ဒီမှာကတိကဆို3000 6000 ဒါပေမဲ့ဦးဇင်းတို့အခုတရားဟောတဲ့ဘုန်းကြီးဆိုတော့နဘေးကလူကြတန်းကြရှိလာတော့မယူတော့ဘူးဦးစင်းကအဲ့ဒီ3000နဲ့6000ကိုကိုယ့်ဘက်ကနေပြီးတော့6000နဲ့4000ပြန်ထည့်ပြီးတော့တလောက်ကိုတသိန်းတသိန်းပရိသတ်ပင်ပြန်ဆိုင်တယ်နော်အဲ့ဒီတည်းမှာပရိသတ်ပင်ပြန်ဆိုင်တာဒါကျေးဇူးရှင်ဟုတ်တယ်မလားအဲဦးစင်းတို့ကိုအသီးပွင့်နေပေါ်လာအောင်ကျေးဇူးပေးလိုက်တဲ့နေရာတွေပေါ့ဟုတ်တယ်မလားအဲ့ဒါပြန်ပြီးတော့ဆိုင်တယ်ခုတော့ဒါဦးစင်းတို့မယူတော့ဘူးပေါ့အဲ့ဒီမှာပဲအဲပရိသတ်ပင်သွားပြီးတော့ဆိုင်တယ်နောက်ကွန်ပျူတာတွေဘာတွေတက်နိုင်တယ်များအဲ့ဒီမှာထောက်ပံ့လှူဒန်းပေးတာဒါဥစဉ်တို့ရှိကြတယ်နော်ဆိုလိုချင်တာကစာချဘုန်းကြီးရဲ့ဘဝသည်ဆင်းရဲသလားမဆင်းရဲဘူးလားအဲ့ဒါကြောင့်ဒုသူတော်စင်များစာချဘုန်းကြီးများကိုပြစ်မထားဘူးလို့သလားမလို့ဘူးလားအေးပြစ်မထားပဲနဲ့ခိုးကနေဝိုင်းဝန်းပြီးတော့ထောက်ပံ့လှူဒန်းလုံးမှစာချဘုန်းကြီးတွေပေါ်လာလိမ့်မယ်ဟုတ်တယ်မဟုတ်လားဥစဉ်ရဲ့အကြောင်းမှာတော့အခုဘလို့လှုပ်ထားတော့ဆိုတော့လက်လာပါစာတော်တဲ့ပုဂ္ဂိုလ်ရှင်ပါကတာလင်္ကာရပါအခုတို့ဘိဝန္တဆရာတော်များရှိကြနော်ကိုယ့်တဲ့တော်နေတာကိုတော်တယ်လို့လက်ခံတာဘူးလူတယ်ဝါငယ်ငယ်မငယ်ငယ်ရှိကတော်သူကိုတော်တယ်လို့လက်ခံဖို့လူတယ်နော်အဲ့ဒါကြောင့်လက်လဘနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ခုဆွန်းစားလိုက်တယ်ကြိုက်တဲ့လူလိုက်တပြားမှဘယ်သူမှမယူပါဘူးအပုံလိုက်ပုံထားလာတယ်နောက်ထပ်ရတယ်လောက်တာပြီးသွားလို့ရှိရင်အဲ့ဒီပစ္စည်းများလာရင်ခွဲတန်းချပြီးတော့အကုန်လုံးသူ့အတူလူတန်းပေးလိုက်တယ်နော်အဲ့လိုဆိုတော့စာလဲပဲချလက်လာဘတို့လေတော်တင့်သူ့တို့လေစင်ပြေဖို့လိုသလားမလိုဘူးလားကျောင်းမှာကစัจချဘုန်းကြီး17ပါးရှိဘယ်လောက်ရှိလဲ17ပါးရှိအဲ့ဒီ17ပါးကိုဦးဇင်းတို့တက်နိုင်သမျှဒါကကို့ဘက်ကလောရမဲ့တာဝန်လည်းရှိတယ်နောက်သာသနာပြုကြတဲ့ညီကိုအချင်းချင်းသွေးမကွဲဖို့လိုသလားမလိုဘူးလားရည်ရှိအောင်မြင်မှုကိုလမ်းညာလို့ဆိုရင်တို့သူတော်စင်ညာဒစိတ်တွေဖြုတ်ပြမှာရတာဘာတွေဖြုတ်ပြရဟာရှင်ဘုရားကတက္ကသိုလ်ကကြောင်းပြီးတာဟမ်တပည့်တော်ကအပြင်ဓမ္မစရိယရှင်ဘုရားတပည့်တော်ကဟောတက်ကြတိဟတပည့်တော်ကစီတီယင်္ဂနာတိုက်ပွဲဝင်နေလို့မရဘူးဟုတ်တယ်မို့လားတက္ကသိုလ်ကပြီးသူဘာတော်တယ်လဲတော်တာကိုင်းဟုတ်တယ်မို့လားအပြင်စာချရန်ပြီးတယ်ဘာတော်တယ်လဲတော်တာကိုင်းဦးစင်းကြောင်းမှာတော့အဲ့ဒီစနစ်ရှင်ဘုရားမရဘာပို့ချနိုင်ပါတယ်လဲဘာပို့ချခြင်းပါတယ်လဲပို့ချနိုင်တာပြောပါဝါသနာပါတာပြောပါအဲ့လိုလုပ်ပြီးတော့သူဝါသနာပါတဲ့သူ subject နဲ့သူသွားပြီးတော့တွေ့တယ်ရှင်မယားတပည့်တော်ကကွန်ပျူတာရတယ်ကွန်ပျူတာသမားကွန်ပျူတာသွားပဲအင်္ဂလိပ်စာရတယ်အင်္ဂလိပ်စာရတဲ့ပုဂ္ဂိုလ်အင်္ဂလိပ်စာသွားပဲအဲ့ကြတော့တိုက်ပွဲဝင်နေစရာဟုတ်ရဲ့လားလူတိုင်းလူတိုင်းမှာသူစွမ်းအားနဲ့သူရှိတယ်တန်ဖိုးထားတတ်ဖို့လိုပါတယ်ဟုတ်တယ်မဟုတ်လားအဲ့ဒီအပေါ်ကနေဒစိတ်နောက်ထပ်ဖြုတ်စရာရှိသေးတယ်ဟ
Haduga Swijin, Kurova Swijin, Deviro Durama, Hagurova Dwara, Deviro and now Chong Dwara, Yamchin Lumafi, Hodamola, Era Swijin Lepcho, Durama Lepcho, Dwara Lepcho, Payad Daro, Nametaku, Jamu Lure, Hodamola, Eramu Loma, Dalana, Tudeta, Degay Loja Sui, Kaini, Canaria, Yimaji, Pinya Yiji, Payiji, eh? Pinya Yin, Duevido, Pujin de Yiji, Payiji, eh? ဖုန်းကြီးဝဲတာဒူရူဒန်နံကိုကျင်တရားတော်တဲ့တော်ရှိဖို့လို့တယ်လူတဲ့တော်သာနေရဟုတ်တယ်မလားစိတ်တဲ့ပိုင်းရောလှုပ်ရဲ့ပိုင်းရောလှုပ်တဲ့သာနေရဘာလို့လဲပြောရင်လူသားကကိုယ့်အတွက်ပါရှာကျွေးနေရတာဟုတ်တယ်မလားအေးအဲ့ဒါကြောင့်မို့ဒူဒူရောစင်မြတ်သာသနာမှာလှုပ်စရာတွေအများကြီးမရှိဘူးလားအဲ့ဒါကြောင့်ကိုဒီမှာသာသနာကွဲခြင်းရဲ့အကြောင်းကိုကြည့်ရင်ဘယ်နှမျိုးရတော့ငါးမျိုးတိမလှုပ်လို
စာချသူရှားပါရင်လေသာသနာ क्वे ပါလိမ့်မယ်နောက်တစ်ခုကလက်လာဘရမှုဗရာဏပြုလာရင်သာသနာ क्वे ပါလိမ့်မယ်ပြောကြည့်ပါဦးဗါတယ်လေလက်လာဘရမှုကိုဗရာဏပြုလာရင်သာသနာ क्वे လိမ့်မယ်လက်လာဘဆိုတာဘာပြောတာလဲပစ္စည်းဥစ္စာတွေပြောတာဟုတ်တယ်မဟုတ်လားသင်ငန်းတို့ဟုတ်လားဆွမ်းတို့ရငွေကြီးတို့ဒါမျိုးရမှုပေါ့အဲ့ဒါမျိုးရမှုကိုတည်သွားလို့ရှိရင်အကုန်အလကားဖြစ်တော့တာပဲဟုတ်လားငကောဥစဉ်တို့တရားစဟောကတာကနော်တက္ကသူလည်းပြန်ချင်းချင်းပြောကြတာရှိတယ်ဟောခဲ့တဲ့တရားမမေ့ဘူးရှင်မယားတရားပွဲပြန်လာတယ်ဘလောက်ရတော့ခရားဟုတ်လားမေးတယ်နော်အဲ့ဒါတပွဲမေးတပွဲမေးအသာကြည့်မိထားလိုက်သေးတယ်ကဲမေးဦးမေးဦးနော်နောက်ကြောင်းထဲမှာတရားပွဲချတဲ့ခါကျမှအဲ့ဒါအကုန်ထုတ်ချလိုက်ရှင်မယားများလူခင်ရင်ငွေမမေးပါနဲ့လို့တခါလေးပြောတာ။ဘာခင်ရင်လဲ။အဲလူခင်ရင်တရားပွဲပြန်လာရင်ငွေမမေးနဲ့ဘာတရားဟောတယ်လဲပြော။ဟုတ်လား။ဘယ်သွားဟောတာလဲမေးခြင်းမေး။ဘလောက်ငွေရတယ်လဲမမေးပါနဲ့တခါလေးအပြက်လှုပ်ထားတာ။ဘာလို့လဲပြောရင်နောင်တရားဟောမဲ့ပုဂ္ဂိုလ်တွေကဟာဒီဘုန်းကြီးတွေကပတ်စံရလို့တရားဟောတာ။ဒုလည်းပဲပတ်စံရအောင်ဟောမယ်။ပတ်စံရတဲ့ဒီလိုက်ဟောမယ်ဖြစ်သွားရင်သင်ထားတဲ့ပညာအလကားဖြစ်သလားမဖြစ်ဘူးလား။အေးအဲ့ဒါကြောင့်လက်များအောင်မဖန်ရဘူး။ဘာများအောင်လဲ။လက်များအောင်ဖန်လို့ရှိရင်ဒုသူတော်စင်များအခုကိုကလက်များအောင်လုပ်တယ်ဆိုတာလူတွေဘာသဘောကြတော့လိုက်ကြည့်လို့မရဘူးလား။လူတွေကသိကြီးပွားခြင်း။အဲ့ဒီကြီးပွားခြင်းတဲ့ပုဂ္ဂိုလ်ကအားတကားကြီးဒီသာလား။နော်ဒီဟာလေးသာဆောင်တာ။ခင်ဗျားသိကြပေါ့ကြီးပွားလိမ့်မယ်။ခင်ဗျားကြီးပွားရင်မမေ့နဲ့နော်။ဟုတ်လှုပ်လွတ်လိုက်။တယောက်လာတယောက်ပေးတယ်ဟုတ်လား။တယောက်ယောက်ကတော့တဲ့မှာသေးကြတယ်ဟုတ်တယ်မဟုတ်လားအေးအဲ့ဒါတဲ့သွားတဲ့ပုဂ္ဂိုလ်ကဟာဘုန်းကြီးကပြောတာမှန်တယ်အဲ့ဒါနဲ့လာပြီးတော့လှူကြတန်းကြကျန်တဲ့ပုဂ္ဂိုလ်ကလည်းဒုက္ခမင်းမလှူလို့မင်းဘုန်းကြီးကတဲ့မပေးတာလားမသိဘူးဟုတ်လားအဲ့ဒါဖြစ်ပြီးတော့ပူပြီးတော့တိုးပြီးလှုပ်လာလိမ့်မယ်အဲ့ဒါမျိုးလှုပ်ရင်းလှုပ်ရင်းနဲ့နောက်ပိုင်းနောက်ကတန်ခါငယ်ကလည်းရှေ့ကြည့်အာဘုန်းကြီးကဓာရီပေးတာကတော်တော်ဘုန်းကြီးတာဒီလိုဆိုတော့ဒုလည်းပဲဘလို့များလောက်ကောင်းမလဲနော်ပြက်ကလေးကြီးဒီတိုင်းထားလို့တော့မဖြစ်ဘူးပြက်ကလေးနောက်ကျောအလွတ်ကြီးရှိနေတာတက်နိုင်သမျှတော့တွက်မှချက်မှပဲဆိုပြီးတော့လမ်းကျောလွဲเสียရည်ရှိသလားမရှိဘူးလားအေးအဲ့ဒါနဲ့တင်တဖြည်းဖြည်းနဲ့ဘုန်းကြီးစာအုပ်တွေကဘီယိုတဲတင်ဒီတိုင်းကြံပြီးတော့ကြံတဲ့စာအုပ်တွေကအပြင်ထွက်လာလိမ့်မယ်ဟုတ်တယ်မို့လားအေးအဲ့ဒါကြောင့်မို့တို့သူတော်စင်များအဲ့ဒီလက်လာဘရရှိမှုနောက်ကြီးတဲ့လိုက်ရင်လည်းဘာဖြစ်တယ်လဲကဲဘယ်နှမျိုးရအေးပါဗျာကဲပြောကြည့်ပါဘာလဲလဲကဲနောက်တစ်ခုကတဘာနဲ့တဘာမသိမမြက်ဖြစ်ရင်သာသနာ क्वे လိမ့်မယ်ပြောကြည့်ပါအေးတဘာနဲ့တဘာမသိမြက်တာဆိုတာခုနပြောသလိုအချင်းချင်းမလုပ်နေတာလေတိုက်ခိုက်ပြီးတော့အဲ့ဒါမျိုးနေနေရင်ရှေ့ရောက်ရလားမရောက်ဘူးသူကဘလို့ကိုကဘလို့ ਨੇ အင်အားတွေပြိုင်နေရင်ရှေ့ရောက်ရလားအဲ့ဒါမျိုးသာသနာတဖြည်းဖြည်းနဲ့ဂိုင်းနေအကွဲကွဲအပြားပြားစာချတဲ့ပုဂ္ဂိုလ်ကဒဂိုင်းတရားဟောတဲ့ပုဂ္ဂိုလ်ကဒဂိုင်းစာရေးသူကဒဂိုင်းတောင်းတန်းသာသနာပြုတာကဒဂိုင်းဟိုးပြည်ပထွက်သာသနာပြုတာကဒဂိုင်းဂိုင်းနေအလောက်တာအကုန်အများကြီးဖြစ်တယောက်နဲ့တယောက်သွေးကွဲရင်ရှေ့ရောက်နိုင်ရလားအဲ့ဒါကိုနောင်လာနောင်သားဖြစ်တဲ့လူရောဖုံကြီးရောကောင်းကောင်းသဘောပေါက်ဖို့လိုသလားမလိုဘူးလား
အဲ့ဒီ၅မျိုးသည်သာသနာ꿰ခြင်းရဲ့အကြောင်းတွေပါပဲတဲ့အဲ့ဒါကြောင့်သာသနာ꿰ရာဘာကြောင့်ပါလဲကဲအကြောင်းတွေသိပြီလားသိရင်အဲ့ဒါတွေကိုပြောင်းမြန်ကျင့်သုံးလိုက်ရင်သာသနာတည်ပါလိမ့်မယ်ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်တရားကောင်းစီဘာပေးထားလဲကဲဦးဇင်းဟောခဲ့ပြောခဲ့တဲ့တရားပြန်လည်ပြီးတော့ဏိကုံးချုပ်ကြည့်ရင်သာသနာဆိုတာဟာအဆုံးအမအဆုံးအမဆိုတာသီလတမာရပညာတနည်းအားဖြင့်ပြောရင်ပိဋကတ်သုံးပုံသာသနာပြုတယ်ဆိုတာအဲ့ဒီတောင်းနေပျောက်မသွားအောင်ထိမ့်သိမ့်နေတာအဲ့ဒီသာသနာပြုကြတဲ့နန်းမှာသာသနာပြုနည်း၅မျိုးရှိဘယ်နှမျိုးရှိ၅မျိုးပြောကြည့်ပါဦးဘာတွေလဲလဲဇာထုသာသနာပြုနည်းမူရင်းတိုင်းထိမ့်သိမ့်စောင့်ရှောက်သာသနာပြုနည်းပြန့်ပေါ်အောင်သာသနာပြုနည်းကာဝယ်စောင့်ရှောက်ပြီးတော့သာသနာပြုနည်းလို့ဘယ်နှမျိုးရှိနောက်သာသနာ꿰ကြောင်းဘယ်နှပါးရှိလဲအေးပထမ၅မျိုးတည်းကဲဘာတွေလဲပြောရင်တရားမနာရင်သာသနာ꿰မယ်စာပေမသင်ကြားရင်သာသနာ꿰မယ်နှုတ်ထဲမှာဘုရားစာတွေမရှိရင်သာသနာ꿰မယ်အေးသိအောင်မလုပ်ရင်သာသနာ꿰မယ်တရားတိုင်မကျင့်သုံးရင်သာသနာ꿰မယ်။ကဲနောက်ထပ်ဒုတိယ၅မျိုးကဘာတွေလဲ။ဇာပိသင်ကြားမှုယော့နေလာရင်သာသနာ꿰မယ်။ကျေပြန့်မဟောရင်သာသနာ꿰မယ်။ကျေကျေပြန့်မြန့်မပုတ်ချရင်သာသနာ꿰မယ်။ကျေကျေပြန့်မြန့်မရွတ်ဖတ်ရင်သာသနာ꿰မယ်။စာပေကိုဆင်ញံသုံးသက်မှုမရှိရင်သာသနာ꿰ပါလိမ့်မယ်။ကဲနောက်တတိယအုပ်စု၅မျိုးကဘာတွေလဲ။အေးသာသနာ꿰မယ်။ဆိုးဆုံးမမှုကိုလက်မခံရင်သာသနာ꿰မယ်။ရှားပါလာရင်သာသနာ꿰မယ်။လက်လာပါကိုရှည်တန်းတင်လာရင်သာသနာ꿰မယ်။เออမသိမမြဖြစ်လာရင်သာသနာ꿰မယ်တဲ့အဲ့ဓာတွေကိုတို့ကဆန့်ကျင်ဘက်ကျင့်သုံးပေးသောအပြင်သာသနာတော်ကြီးကိုစောင့်ရှောက်လို့မရဘူးလားအဲ့ဒါကြောင့်ခုပရိယတ္တိသတ္တမပါဠိအသင်းတည်လည်းပဲတို့သာသနာပြုနေကြတာပဲလို့နားလည်ဖို့မလိုဘူးလားအဲ့ဒီနားလည်ပြီးတော့ဒီအသင်းဖွဲ့တည်မြဲအောင်ကြိုးစားဆက်လက်ပြီးတော့လက်တွဲလမ်းလျှောက်စည်းဝေးများများထိုင်လိုအပ်တာဖြည့်လုပ်လို့မရဘူးလားအဲ့ဒါမျိုးလုတ်ပြီးတော့ကိုယ့်ရဲ့ရည်မှန်းချက်ပန်းနိုင်ဖြစ်တဲ့နိဗ္ဗာန်ထိအရောက်သွားလို့မရဘူးလား။အေးအဲ့ဒါကြောင့်ယနေ့ညကြွရောက်လာကြတယ်။အာလုံတော်သူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ငါလည်းပဲတန်ဖိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်ဖိုးမဖြစ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လည်းတွေ့နေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုတဆင့်နဲ့တဆင့်မြင့်အောင်ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်တဲ့သူတော်ကောင်းများဖြစ်ကြကုန်ပြီ၍ဒုက္ခခတ်သိမ်းတို့ရဲ့ချုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်သို့ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေကုန်သတည်း